piano ya mi se mam hong tabu. Uno. Uno mi ami, tu ji be uno na be mu ra lo ong lu. Pa lo ma le. Yet de. Na ma le pa ai sei. Eh ni ya ra pa ong ma be le. Nin kai na uno ket de na mu du daw. Yet dong ji lo phit ni bi. Lay up le po swe tha le ke. Swe. Pi no sei le che lai pa no. Sei na. ပါတယ်တို့လဲစိတ်မဲ့နော်စိတ်မဲ့စိတ်ဟာမင်းတို့စိတ်ကားရဲ့ကောင်းတယ်ကွာအာပါတယ်စိတ်ကားတော့စိတ်ကားတော့ဂျိုကာပါတော့လာပြီသူ့မှာဂျိုကာပါလိမ့်မယ်လို့ပောက်ထင်မထားဘူးကဲကိုကျော်စရာတို့ကပေါပောက်ပေါက်ဖောက်မနေနဲ့ကက်နေကြီးလိုက်ပါစိတ်ကြတယ်နှစ်ကက်နှစ်ချက်၆ကက်လေးချက်လေးချက်နှစ်ချက်အင်းနှစ်ချက်တကယ်ကြီးငါလည်းနှစ်ကပ်ပဲအင်းနှစ်ချက်စိတ်ချမင်းတို့မျက်နှာရဲ့ပေါ်မှာကက်အရေးအတွက်တိုင်းငါဆွဲပေးမယ်ဒါတော့ရှိမနေပါနဲ့မျက်နှာတစ်ခုလုံးပြည်မှာပါဒါနှစ်ကပ်တယ်လေနှစ်ကပ်တယ်ငါလည်းထရောက်လာလေအဲ့တော့ရှင်နေမနေနဲ့လေဒါရှင်နေနေမျက်နှာမဟုတ်ဘူးလေအေးဘလို့ပဲဖြစ်ဖြစ်ပါနေရဲ့မျက်နှာပေါ်မှာငါဆေးရလာလာချဲပေးမယ်လာလာအေးဒီမညင်တော့နေရှုံးလုံးကရှုံးပြနေလာမညင်နဲ့နော်ဟဲ့哎原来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 原လူချမ်းလို့လို့ဘာလို့လို့ ਨੇ တတော်နင်မတ်တာနင်မတ်တာနင်ရှုံးနေလဲကြိုင်လေရုပ်ဆိုးပြီးသားနင့်မျက်နှာပေါ်ပြီးခွန်းတော့ငါချဲ့ပြမယ်တငါချင်းတို့ဖွက်ပြန်စမယ်ဖွက်ပြီးသွားပြီဟမ်နင်ပြန်လို့ရပြီဘာဟုတ်တယ်လေငါကစားလို့သွားပြီလေအနင်ပြန်လို့ရပြီလေတတော်နင်အဲ့လိုအနိုင်ပိုင်းတော့မရအောင်တော့ဟဲ့ဒါငါ့ရဲ့အိမ်ခွင်းအိမ်ခွင်းသမားကတားတယ်เดี๋ยวทุกคนหมาละมั้ยเนาะตู้ก็บดูมาไล่ไม่ปู่อ่ะงาแล่ไล่ไม่ปู่กูเอาสงงาอ่ะทีนี้เอ็งโหลไลฟ์ช็อปไปเปลี่ยนบ่ฮะทีนี้นายเนี่ยไลฟ์ช็อปไปเปลี่ยนแล้วบลูอ่ะมาตูนี่ไหนไม่จิ๋นน่ะเนาะโหดเลยเอ็งอ่ะนี่ๆเลยเว้ยห่าดิไลฟ์ช็อปไปเปลี่ยนบ่นี่ชุ้งน่ะเว้ยนี่ไหนไม่จิ๋นน่ะไอ้โหลမျိုးไม่เปลี่ยนอูไลฟ์ช็อปไปก็เปลี่ยนไลฟ์ช็อปไปเปลี่ยนเปลี่ยนอูฮะชิคเก็ตกันลงนะล่ะไม่เปลี่ยนอูบ่เปลี่ยนอูตังเงินจริงซินဖြတ်ไล่อ่ะฮะအငယ်ချင်းစီးရင်ပိတ်ပလိုက်ရမှာဟမ်
လဲဆိုပြန်လေနသိစိတ်ပုတ်တာပဲနသိရစတယ်ဟာပြီးတော့ငိုမနေနဲ့နေရှုံးတာလေဒီနှက်ခမ်းဝဲမုတ်စိတ်ဝဲနဲ့အိမ်မှာတနေကုန်နေရမယ်အဲ့သူတို့ရဲ့အမိတ်လစ်တော့ဟာလူရောပါစိတ်ပုတ်ကြီးချစ်မကောင်းလေလူရောဘာကောင်းမူလာชงน่ะว่ะใช่เลยป่าวเอาอย่างมาเลยยายใช่เลยใช่ปูฮะต้องเอาเปลี่ยนจะบูมาหึเนี่ยเอาละๆยามาทีนี่น่ะงาเสียลุบมาทีนี่น่ะเนี่ยเน่แจ่ๆเลยแหละโหอ่ะ6แจ่งาอกอลุยาเลยเอออลุจิอลุยาเลยมั้ยลูกป๊อกเทมทาอูละไอ้บลุกกูเหรอเล็กกูเพลยินดาเพลดิเพลเล่นซะเฮ้ยเล่นรู้เปล่านะมะล่ะม่อม่อเฮ้ยบลุกดาดาถ้าบดุลุกดาเล่ฮะบดุชื่ออ่ะมาล่ะตรูบ่เฮ้ยบลุกลุกดาเล่อูโนกะซาตะเมียช้องโลเฮ้ยกะซาน่ะช้องน่ะเนี่ยเล่าลุเสียล่ะนี่ซะบ่นี่เอ็งบลุกเปลี่ยนล่ะเล่มะเมียล่ะลั้นชอกไปเปลี่ยนล่ะบ่อะหลอกนี่ๆๆแต่ซีมางาลุไม่อ่ะไอ้ตากูงวยนี่เราบ่ฮู้ดีเม็ดน่ะเนี่ยเอ็งบลุกเปลี่ยนล่ะเล่เมยนี่ดาอ๋ออะหลุเลอุบพี่อ่ะล่ะนี่หลุไว้ไม่จริงจังล่ะคิดว่าจริงแต่แม่หน้าโตช้ามันไม่อยากป่าวหูหรอดีตะโดเยอนัยจิ้มหมู่หลุเง้งๆเลียหล่นไปมีคันล่ะอ่ะอะคู่เฉยเนี่ยดีวุฒิเนี่ยไม่จุดเตยอยู่ล่ะแม่เออโหช่วยลูกเราไม่ပြောบาเนี่ยตะโดบอกกูจริงเหมือนซวยเลยดิทุกคนน่ะตุ้มีบ่าอีซุ้มีเลยอ่ะตุ้มีโตตามีโหขึ้นตัวเนี่ยชาอ่ะไอ้อะไรโหตีตุ้มีบ่าดิเนี่ยแหละลูเย็นโหลหนีแก่จ้าโหลอะกูเฉยนี่ตู้โหลตู้โหลด้าโหลขွ่นโหลไปเนี่ยเนาะだแม้งาตะมี้โหลเดี๋ยวที่อนั่นจิ๊นน่ะงาไม่ใจ้ด้วยเมียนี่ป้าตะมี้ชิงโกจิ๊นซาไปโหลตีขันน่ะซาน่ะเสร็จพี่ตีขันไปไล่ป้าตรุว่าตะมี้โหลอนั่นจิ๊นน่ะแล้วไม่เข้าป่าวสะล่ะโหฉิโหลสะอะมะเล้ตอจั่นผันไปตายาเนี่ยเด้ตั๋วญัตน่ะตั๋วเต้ตั๋วญัตน่ะโหลตีไม่เอาเมียตรุว่าเนดีญัตน่ะเนตะเนกงไม่อ่ะเมียโอ้โหไม่ญัตน่ะโผจั๊กแค่อะไรแม่อ่ะลิหลุมุဆက်ဆံရင်สุပင်ปรมาสุရမယ်ကောစီဝါရေးလုံနေရလေကွာဆက်ဆံရရေးကြည့်တယ်မင်းတို့လည်းပညာယူယူသင့်တာလဲယူရတာပေါ့ကွာဒါပေမဲ့မင်းอ่ะမူရာနဲ့ပတ်သက်ရင်ဟီးရိုးမဟုတ်တော့ဟောင်း00တိလာမယ်ဖဲလိုက်မင်းတို့ breakfast ကငါလာဟောင်းသူတို့ငါအတွက်ပြောနေတာမဟုတ်မူရာတက်ပြောနေတာမင်းမနေ့ကမူရာမျက်နှာမှာဆေးချေပြီးတော့အိမ်ကိုလမ်းလျှောက်ပြန်ခိုင်းတာတော့မင်းတော်တော်လွန်နေကွာအဲ့သူရှုံးလို့လေရှုံးနေဆိုလဲမင်းညှနာတာတော့လို့ပေါ့ကွာဒီလောက်ချစ်စရာကောင်းတဲ့မင်းကလေးကိုမင်းနှိမ့်ဆက်တာတော်တော်များနေပြီနော်ဟွအဲ့လိုခွင့်မျိုးရထားရဲ့ငါ့ကိုမင်းတို့မနာလို့အားကြဖြစ်နေဟုတ်တယ်မူရာလဲကွာမင်းလိုကောင်မျိုးမှတန်တန်ဆွဲဖြစ်နေဟိုတကယ်ဆိုရင်ငါတို့ဆွဲပါလားနော်မပူနဲ့မင်းတို့လည်းဆွဲမှာဟာတကယ်လားတကယ်ပေါ့ကွာခိုးမှုနဲ့တရားဆွဲမှတ်ပါလားဒီရုပ်ဒီရင်နဲ့များစောစည်းလာပြီးတော့ဆွဲစေချင်တယ်ဟဲ့ရန်သူတို့မင်းငါ့ကိုကြိုက်တဲ့လောက်ဖဲလို့ရရင်နော်ဒါပေမဲ့မင်းတိထားဖို့ကမင်းကလေးဆိုတာမျိုးကနူးညံ့တာတို့ကျင်နာတာမျိုးတို့ကြိုက်တာကွာဟာငါလည်းကျင်နာပဲလေမင်းကျင်နာဓာတ်လိုက်လို့ပဲနားကျင်နာကွာဟာနာနာမင်းစောစည်းလာပြီးစမန်ကြွနေဟလားအေးမင်းထပ်ပြောရွာသားကြီးကိုပို့ခိုင်းနေပြီးတော့ဓာတ်တို့ခံရမယ်နော်မလွတ်သွားမယ်မလွတ်ပါနဲ့ကွာခဲမြန်ကြွနေကိစ္စပြောနေတဲ့ဒုနဲ့ဖုန်းရလားဟမ်မဆက်ပါဘူးသူဟိုနေကငန်းမျက်နှာကိုဆေးရချဲတဲ့ကိစ္စလေး
မမေစူးလိုက်တာများကိုရီးယားဇလန်းတောင်ရှိသေးတယ်ဟဲ့ဟိုအဲ့ဆိုနေဘာမှမသိသေးဘူးပေါ့တတော်တတဩဘာမှမသိသေးပါဘူးဆိုပါမယ်တတော်တို့မေးလို့ရမလားညာလေနေပါဦးတတော်အောင်သူကမပြေလို့လဲဟောပေါ့ပေါ့ပြောတာတော့မနေ့ကညအောင်ကတတော်ကိုစေုံတင်လိုက်ရတယ်တဲ့ဟာဟုတ်တယ်ဟိုအဆိုင်ဖြစ်တယ်ဆိုလားอูอัตตะปอกเลยสุล่ะเออแล้วบาลูนี่นูอ่ะอสักกระเดะไม่เปียวจ๋าแหละอูตะปอกตะเตะดะตะเกยแบบอะเยจี้น่ะอะเยไม่เปียวบาไม่เปียวมาซิเนี่ยฮัลโหลปอกๆล่ะบ่ฮู้อืมเนน่าล่ะล่ะบ่ฮู้ดิอ๋อสุทักกูบ่มาฮะฟังมาแล้วมาบ่รู้แล้วกูตะโดล่ะล่ะตะโดล่ะเอาดิตะโดนินตะตาเอล่ะเอตะตาออกมาบ่อืมนินซี้ยงตะอ่ะล่ะซุโลเลยอะคูไอ้เปียนยောက်ไปล่ะซี้ยงมาเว้ยล่ะงาซี้ยงมาตอนนี้บ่นินมาอัดปอกโลซูอัดปอกงาจับปอกหมดอ๋ออะห่าเปียนบ่พูเลยนินอูดปอกตากูเปียวล่ะเลยฮะนินบ่ตัวเปียวตรงเนี่ยเปียๆง่าล่ะပြောတာဟုတ်ညာပြောတာရုပ်ငနုံနေရငနုံမနေဟုတ်လားမနေတဲ့ခါနဲ့မခေါ်တဲ့အချိန်မှာနေဘက်ကစပြေငါဖုန်းဆက်ဆက်တာနော်နေစကားပြောလို့ငါစကားပြန်ပြောလိုက်ရအဲ့တော့ငါအေးရနေလမ်းကစ်လိုက်တယ်ဖရီကစ်ကโกยได้ป่ะฮะฮัลโหลดาเอ๊ะตุ๊ๆๆย่าขันน่ะฮัลโหลเอ๊ะโกยได้เก้าเลยเนาะก้าวน่ะก้าวน่ะอแกได้ไม่ยอมไปสินะง่าก็มาขอเว้มาเนี่ยแล้วพาไปนี่แหละซะจี้ออกเลยซ่ามาว่ะนี่เนาะสกาไปว่าไม่จ้อเนี่ยพี่ก็เล่นไม่ป่าเลยหือนี่เงงๆเลยเนี่ยว่างานี่ก็เล่นป่าได้ซะนี่ไม่ติดหูเนาะอยู่มาเลยฮะนี่เนาะตึกไม่ลุนเนี่ยงานี่ขอกินน่ะไม่รู้นี่หลูเลยจ้ะหลุดอ่ะงาเปลี่ยนขออ่ะเออไอ้หลูหลูเลยจ้ะหลูเว้ยเนี่ยอนาเนี่ยไม่ขอไหนหูมะเนาะหึหึหามาดูจิดูจิน้ามาดูเอามาจินี่บลายไลโชว์เนี่ยบ่ฮะล่ะอืมหอบเด้หอบเด้อะล่ะจังหมดตรุอ่ะตูตั๊วก่อล่ะบ่ฮะหึอะส่วนตู้ไอ้ปုံซางงาก็เปียบ่าล่ะอืมเปียบ่รู้ยาบ่าเด้โหอะต้าผู่เลยฮะอะยักก็ไม่เน่ไม่เน่
နာတယ်ပေါ်တယ်နာတယ်စစ်စင်းလေးပြီးတော့မျိုးလုံးမျက်ဖန်လာကောင်းတယ်ပြောမှဆိုရဲအခုခေတ်လူငယ်ပုံစံအပြည့်ပဲဟုတ်ဟေးအဲ့ဒါဆိုရင်ကိုချောတဲ့စင်းထဲမှာပါတာဗောအဲ့လိုပဲပြောရမှာပေါ့ဒီချိန်ကြီးကကိုရီးယားစတိုင်တွေပဲခက်စားနေတာဆိုတော့အဲ့လိုမျိုးတွေကတယောက်ပေါ့ဟင်းအဲ့ဒါကြောင့်တတို့ကတဝင်းတူနေတာဟိုဟင်မူလားဟိုတတို့ကနင့်ပေါ်မှာတငယ်ချင်းစင်တက်ပို့နေပြီနဲ့တူရယ်နော်အီတော့ဘာပဲပေါက်ရရှောက်ပြောနေရလဲငါတို့တွေကတငယ်ချင်းတွေပဲဥစ္စာအေးပါတငယ်ချင်းမှာဟိုမိဘတွေကတဘောတူထားတာဆိုတော့တတို့ဘက်ကနေတငယ်ချင်းစင်ရင်ကိုဖြတ်ပြီးဟိုချစ်သူစင်ဖွင့်လိုက်နေဘယ်လိုလုပ်လဲတော်ပြီတော်ပြီအီတော့နင်အဲ့လိုရှောက်ပြောနေမှာဆိုလို့ရှိရင်လေငါဖုန်းချလိုက်တော့မှဒါပဲဟုတ်လားဟုတ်လားชอบเปียวซะบลูซะลูตะโดว่าเด้ตะมี่โอ้เด้ตะเงินจิ้นอะเส้นแทบปูนี่บี้เด้อะมีเมรว่าหลูจิ้นจิ้นตะบ้อดูอ่ะหลูตะบ้าโอ้ชอบเปียวเนี่ยอะจังโมซะงัวชอบซะมาเอ้าน่ะเนี่ยโฟอ่ะอนายเนี่ยเอาจิ้บไปคันได้อ่ะมาดีโลปုံซันမျိုးเนี่ยนี่กว่าตะตะลงนี่โอ้นายซาอูมานายอูมานายอูมา9 PC 9 PC ฉันเนี่ยพี่ล่ะเป้งัวเดี๋ยวตกอะไอ้กองมาเนี่ยหน้าเลยไปชิแซ่ปองน่ะกูลงกูบอกว่าแกเอาแม่เนาะงาพ่นจองไม่เข้าเอ้งาตู่ซะตุยอ่ะเนี่ยจีหนีมีเลยสัวยูชินเนี่ยตู่เนี่ยหน้าง้าซวยส่องมาเลยไอ้จันเนี่ยหนีเข้าดิมาป่าวงาแลไม่รู้นอกดับกว่าแม่แมงกะเลกฤษาตะคาไม่อยู่ดิมันเนี่ยจ้องนี่ในเฉยตรงอ่ะမင်းကလေးတငယ်ချင်းတွေရောတခြားမင်းကလေးတွေရောအများကြီးတွေ့ခဲ့ဘူး။ဒါမှမဟုတ်ရင်ပတ်တာလို့။ဟေ့ဟာခုကိစ္စလည်းလုံလုံမရအောင်လုပ်ရနော်။ကောင်မလေးနော်တယောက်ရှိနေစု။ဟေးဟုတ်တယ်။တငယ်ချင်းစစ်မှာကွာ။ဒါမဲ့ငါတော်တော်နည်းနည်းတော့နောက်ဆက်ဖြစ်မှာပေါ့။ကောင်မလေးနဲ့စတွေ့ပြီးတဲ့အချိန်မှာငါကငါတုံးသက်ကြည့်ရယ်ကွာ။အခြေကိစ္စနဲ့ပတ်သက်လို့ရှင်ငါစိတ်စားများတင့်နေလား။စာမကြံလာရှိသေးတယ်။အနောက်ဆက်ကအစင်းတယ်။ဒီ928ချစ်ချင်းမေတ္တာမျိုးကြတယ်တော့လေ။အမေဆရာကအပြေဝမရဘူး။အရာတော့တက်လုံးလို့ကြိမ်းစားပဲ။မိမသားကိစ္စကြာရွယ်ကွာ။မရှော့လိုက်ပါတော့။မရှော့နဲ့။အဲ့ဒီဥက္ကမောင်ငိမ့်ဆိုရလူကြီးက။ငါနဲ့အမေကြားမှာအကြီးမားဆုံးနောက်ဆက်ပဲ။အဲ့ဒီဘုတ်ကိုရပြီလို့စီးပွားရထိတ်ပေးတာ။ဟုတ်တော့ဟုတ်တယ်လေ။ตุนเนี่ยเมเนจิวะงาจ้องနေတဲ့ရွယ်ပဲရှိနေသေးတော့အင်းကစီးပွားရောငါဘာမှဝင်လို့ပြီးလို့မရအောင်ခုချိန်ကြာမှာပြန်ပြေလို့မရတဲ့ကိစ္စဖြစ်နေလို့ပေါ့ကွာအဲ့ဒီတွေ့ငါမကျင်တတ်တာတွေငါလုံးဝရှော့မပြင်နိုင်အမေကိုခေါ်ပေးအဲ့ရှိတယ်လေတူလေးထမင်းစားတော့မလားတော်ရင်ခါတို့တို့စကားများတာပဲဗျာတောပြန်ကြလားဒူလေးကလေကို့ထော်တောပြန်မပိုးနဲ့လေဒေါ်လေးခိုင်မျိုးလာတယ်ဆိုမော်ရဲချစ်ချင်းလို့မူပြောင်လာမလုံးနဲ့တော့အမေကိုခေါ်ပေးလို့ပြောနေစကားထများနေကြောဒီစကားကိုလက်ပါနဲ့လက်ပါနဲ့ခေါ်ပေးမယ်ခေါ်ပေးမယ်ခေါ်ပေးမယ်တောက်လာပြန်ပြီလားအမေရလေတာတောက်နေကြပဲလေနေ့စဉ်ရက်ဆက်ကြည့်တော့မလုပ်ပါနဲ့တာရဲ့တာဖေတော့ဆိုရင်ပွဲကြီးလမ်းကြီးလွှဲတောက်တာမဟုတ်ဘူးအဖေကမတောက်ပဲလဲနေလို့ရတယ် तू ကစိတ်ချမ်းသာတာ哦တာညင့်နေတာထွက်ပေါက်ကဒါပဲရှိတာအခုလဲအမေကိုတာတောင်းဆိုစရာတခုရှိတယ်ပြောလေတာမိဘလုပ်ပြရမယ်ဒီနေ့ညတော့အမေတောင်းပုံပြောပြပြီးတိတ်လိုက်တော့ဒူလေးကလေမကြီးမငယ်နဲ့ကြံပုံပြောခိုင်းနေတယ်ကဲအမေကိုပုံပြောခိုင်းနေတော့ဒေါ်လေးအေးခိုင်းပြောပြမယ်နော်ယူပုံမင်းနဲ့နားမထောင်ဘူးအမေပဲပြောပြအေးအေးအေးပါအေးပါတာရယ်အမေပဲပြောပြပါမယ်ခုလောစေ
သာရေမိုးချိုးလိုက်ပြင်းထမင်းစားမယ်မစားသေးဘူးမစားသေးဘူးအိမ်မှာရှိရလက်ကြံလို့သာဖြတ်လိုက်အောင်မော်တော်ကောကူလဲကွာခေါင်းထူလိုက်အောင်ဖြစ်နေရပဲဟုတ်မိမိပြောသလိုဒီမင်းစားပြီးအေးလိုက်ပါနော်နော်သာပြဆိုင်လာလို့ပြောပြီသူနဲ့ဘာဆိုင်လို့လဲမေဟာအကဲမလဲမိမိသားလျော့ရှိတာလေကွာအန်ကေကသားသမီးရဲ့ကိုင်းစားပြီးပြောတာအဲ့ရဆိုအမေပဲပေါ့ကွာနော်မရှိဘူးပေါ့မိလာပြောနေတယ်နားမထောင်ချင်ဘူးခင်ဗျခုတ်ထားနေကိုနေဗျာဟာအဲ့လိုမပြောအောင်လေကိုငယ်တောက်ဘာပဲထိုင်လဲပါအယုံနဲ့နောက်တယ်မေယာ။သားပြန်ထိုးလိုက်။တောက်တောက်ပါနဲ့သားရဲ့။သားရဲ့။အမေကိုလည်းကြည့်ပါဦး။မင်းမျက်နှာကြည့်ကြည့်နေရလို့ဒီလူကြီးထိမှအနေဆားချောင်နေတာ။ဘာလို့မပြောရမလဲသူလေးရဲ့။ဟိုပထွေးစွာလေအဖေပဲလေဟုတ်တယ်မလား။ဖြတ်ပါလိုက်တော့လေ။ဒီမလို့ပါနဲ့ထိုးပါသားရဲ့။ထိုးပါတော့။သား။အမေကိုငဲ့တယ်။အမေကိုချစ်တယ်ဆိုရင်အမေစကားကိုနားထောင်နော်။အမေကရှင်မိုးချိုးလိုက်พี่กูตาเนเนบ้าตอกฉิตอกบ่อามีไถ่ส่องแม่ลิตาเอฉิมีซุมากูเปียวจาติเนาะโอเคอามีจ่องแม่อ้าลุช่อเป้เนี่ยเนาะยายาไม่เปียวหรอกแม่ลุละบรออามีเนาะဟာကြည့်မှာဗောကိုရီးယားမှာသွားချင်းမှကြည့်လို့ရမယ်ပွဲကိုကိုယ့်နိုင်ငံမှာကြည့်ရလားလက်လောက်ခံလို့ဘယ်ဖြစ်မှာလဲဟာအခုတောင်လीတတို့နဲ့ငါနဲ့ကေပေါ်ရှိုးပွဲလမ်းမဝယ်ဖို့သွားနေတာဟမ်ဘယ်နှယောက်လဲမင်းတို့မှကြည့်မယ်ဆိုဝယ်ပေးမယ်လေတခါတည်းဒါပေမဲ့လက်မဖူတော့ပြန်ပြီးရမယ်နော်ပြီးရောပြီးရောလက်မဝယ်ဝိုင်းဖုန်းဆက်လိုက်တက်တာဒီတော့တော့ငယ်ချင်းနဲ့ပါကြည့်မှာဆိုတော့လေလက်မကစဲဆောင်တော့တော့မရမသိလားဘာအတွက်လဲခေပေါ်ရှိုးပွဲလာမှာတော့မတွေ့ကြည့်မှာလေဟာငါတို့ကြည့်မှာလေနေကိုခေပေါ်ပွဲလာမှာဝယ်ဖို့သွားနေမှာမဟုတ်ဘူးလားမဟုတ်ပါဘူးငါကခေပေါ်ပွဲလာမှာဝယ်ဖို့သွားနေမှာမဟုတ်ပါဘူးနင်မနောက်နဲ့နော်မနောက်ပါဘူးငါအနေကိုဘာလို့နောက်အောင်မလဲငါအနေကိုခေါ်လာရှိုးပွဲလာမှာဝယ်ဖို့ပြပဲခေါ်လာတာနောက်စရာတစ်ခုမှမပါဘူးအဆောလို့ရှင်နင်ကဘယ်ရှိုးပွဲလက်မှတ်သွားဝယ်မလို့လဲဘလော့ရှိုးလက်မှတ်အဆောနင်ကငါ့လိုမကြည့်ဘူးဗောငါ့လိုလည်းလိုက်ကြည့်ပါနော်ဒီတစ်ခါနာနာနာဒီနာဟာအလားဒီမင်းကလေးညားတယ်ဗောငါလိုက်ကြည့်ရပါလားနင်လည်းသွားကြည့်စရာမလိုဘူးငါလည်းလိုက်ခဲ့အဟောအဲ့လောက်ရှုပ်ချားလေးတောင်းနေတဲ့ဗောငါလိုက်ကြည့်ရမှာလားနင်လည်းသွားစရာမလိုဘူးအခက်မသိရင်ရမ်းဖြစ်တယ်ငါလည်းလိုက်ခဲ့ဒါရဲ့မူရာနင်ကပြောပြီးသွားပြီနော်ငါမသွားရနေအောင်နင်လည်းသွားစရာမလိုငါနောက်လိုက်ခဲ့မလိုက်ဘူးအခုတည်းကကေပေါ်ရှောရောင်းနေနေရအောင်နင်မောက်ဒါဘုသူကလေနင်ကအေးနင်ကတ်လိုက်လားလေအဲ့တော့ငါသွားရနေရပဲနင်လိုက်ရမယ်မလိုက်ဘူးမချီဘူးဒီတစ်ခါနင်နိုင်ချင်တာလုံးဝမခံဘူးကားဝါစင်ဟမ်ကားဝါစင်ငါသွားရင်လည်းမလိုက်နိုင်တာအဲ့ဒါနဲ့ဂျက်ကန်ကလုံးတယ်ကားဝါစင်တော့မစင်ငါစင်ရနီစင်ရနီဘာများဖြစ်နေလဲမသိဘူးခင်ဗျာ။ဘာဖြစ်ဘူး။ကျွန်တော်သဘောရုံနဲ့မြင်တာ။ငူများထားသလား။မ
ငိုပါဘူးမျက်လုံးနဲ့ဖုံဝေသွားလို့ဟမ်ရှင်းလက်ပါဆိုင်လို့ဘေးနေရလဲကျွန်တော်စကားမှားတော့ရှိရင်တောင်းမှမလို့ကျွန်တော်ကသဘောရုံနဲ့ပြင်ဆင်လို့နေတာဘာသူအကူကြီးမှမလို့ကိုယ့်အိမ်ကိုပြန်မလို့ဟုတ်လားဟိုဟိုမင်းလေးတောက်တယ်ဒီလိုရက်နေတာတော့မတင့်တော့ပါဘူးဗျာဟိုကျွန်တော်စီရင်တာကိုလက်ခံတယ်ဆိုလို့ရှိရင်ကျွန်တော်အိမ်ကိုလိုက်ဖို့ပြင်များရှိမလားမသိဘူးဗျာလူ့ဘာမှန်နေလဲတွေးရကားပေါ်တက်လိုက်တဲ့မင်းကလေးများအောင်းမင်းနေရလားဟလာရှော့မတွက်နဲ့နော်ရှော့အကြီးကြိုက်သွားမယ်ခိုးလန်းခိုးသွားဟုတ်ကဲ့ဟုတ်ကဲ့ဆီဆီဆော့ဆော့လို့ဟာအဲ့အနင်းကြောင့်တော့နီးရမင်းမှားတယ်တကယ်ဆိုရင်မူရာနောက်ကိုမင်းလိုက်သွားတင်တယ်ဟုတ်လားငါကြိုက်တာကို तू ကအော်တိုကြိုက်ပြီးသားဖြစ်နေဟမ်အဲ့ဆိုရင်မင်းမူရာကြိုက်တာကြောင့်မင်းဘာလို့လိုက်မကြိုက်လဲဟာရမင်းကလေးတွေကြီးပဲအများစုကြည့်ရပေါ့ငါလိုက်သွားရမှာလားအဲ့ဆိုရင်ယောက်ျားလေးတွေတောင်းရမ်းမဲ့ပွဲမျိုးရောမူရာမင်းနောက်ကိုလိုက်ရမှာလားလိုက်ရမှာ तू လိုက်ကိုလိုက်ရငါဘယ်သွားသွားငါနောက်ကနေကိုလိုက်ရမှာအဲ့ဒါတော့မင်းတတ်တတ်မဲ့အနိုင်ကျင့်တာကွာငါသာဆိုရင်မူရာကိုအလျှော့ပေးပြီးသူ့နောက်လေးပဲကောက်ကောက်ပေါအောင်လိုက်သွားမှာသိတယ်မင်းရဲ့ပုံစံကိုကြည့်ရတယ်ငါသဘောပေါက်တယ်မင်းကလေအိမ်ကကြော်စရာထွန်းခေါ်ပေါက်ပေါက်လို့ပဲမကြခင်၆တော့ရှုပ်ကွာဟိုမရောက်ဒီမရောက်ထုံးစံတိုင်းပဲပေါ့တဒိုးနဲ့စိတ်ကောက်ပြီးတော့တယောက်တည်းဆန္ဒပြနေပြန်ပြီလေဟုတ်အစာငတ်တယ်ဆန္ဒပြနေလားနေအစာတော့ငတ်မခံပါဘူးအပြင်မထွက်တာကိုပြောတာဒီလိုကြတော့မူဒရာနဲ့တော့အမလေးသူ့ဝင်တော့သူသိတာပေါ့ဒါနဲ့နေပါအောင်တမိတော့ဘာလာလို့တာအော်ဟိုအဲ့ဒီဟို shopping သားမလို့အမ်မူဒရာလာခေါ်ရဟမ်တဒူရဲ့ချက်ရပါလိဒီတစ်ခေါက်ဘာခွင်းနေ냐ဖန်လာတယ်လို့ဟာဘာခွင်းမှမဖန်လာဘူးဒီခေါက်လာရေးရလာเสียงแกเนี่ยมีล่ะอู้อะแซ่บปอกน่ะดิอ๋อไม่ย้ายหรอกดิตะคาไปย่ามาพอฮึมูหล่าโหง่าเวจาลิชิโลอ่ะเหคายหลูเวง่าไกด์หลูไปพอช้อปปิ้งไกด์ช้อปปิ้งไกด์อัจฉิมะหุบูตะโดยะอะขวดตีหลอกก็รอยูเด้ลูมาอ้าวเมียอ้าวไม่นี่อ๋ออ้าเลยลูเมียอ้าวไม่นี่เลยจ้ะโหตาเวโหอ้าเลยเมียอ้าวไม่นี่ล่ะเนาะลิไลดอลิไลดอเนี่ยซะโลลิไลดอดิตะคาไอติมะกาวฮอฮึจริงๆไม่ပြောสู่เลยပြောว่าแม้มุตราเอ้กูอะคูก็เลยตะเก้ช้อปเป้ลาล่ะบลูจริงมาบวชสนันเสร็จแล้วยังไม่ถั่วบาสิเนี่ยโบ้ฮะบวชมาไอ้อนาซงแม้เนาะโหๆมุตราโหตูပြောตะโลจริงสู่เลยจริงมาแม้ฮะโหคณะรอบผิดไล่เก็บไปเยี้จิโหเนาะช้อปปิ้งเซ็นเตอร์ย่องมาตะโดอ่ะ6ย่องคันไล่ลาล่ะမျိုးสู่ยินอ๋ออ่าน้องย่องคันไล่ตามาเนี่ยแหละရှေ့ကကြုံရောက်နေအောင်ပြောရလေ။ဟောဟိုသူဘလို့နီးနေမှရှေ့ကနေကြုံမရဘူး။တကယ်ငါကိစ္စနဲ့လာပါရဲ့။အမလို့ငါပြောသလိုမဖြစ်လာဘူးဆိုရင်နေကြိုက်တဲ့အဖြစ်ပြီ။သိချင်နော်။တကယ်လို့နင်တို့ဝင်စင်လာတာဆိုရင်တော့လမ်းကြောင်းမတင်မနဲ့နင်တယောက်တည်းဆန္ဒပြရမယ်။ဟောအော်ဆိုငါအဖမ်းခံရမှာပေါ့။ငါပြေးတဲ့အဖြစ်ပဲလေ။ဟာရရဲ့ဟာမဖြစ်ဘူးငါတို့အဖမ်းခံမဲ့လေ။နာရှိတ်လိုက်။ပြီးရော။နေအောင်ဆောင်ဝင်စားလိုက်လိုက်呀沒了呢
ကျွန်တော်ခဏတော့စကားပြောတယ်ပြပါလား။အာရပါတယ်ရှင်ပြောပါ။ကျွန်တော်အသိလို့လား။မသိပါဘူး။သူ့ပြောတာ။ဟင်။သူ့ဟောအသိလို့လား။ဟဲ့မူလာ။ तू तू ဘာလုပ်လဲ။ဟိုကကော်ဖီရှော့မှာလေဒရုန်းနဲ့စကားများဆို။ तू ပေါ့။အာအချောတာပဲ။ဟင်။ဟဲ့ဘာလုပ်လဲ။အာဟောနာမည်လေးကမူလာတယ်လား။ကျွန်တော်ထုတ်ခေါက်ပါ။ရှင်းချင်မနေမင်းမိစဆယ်မှာမလို့တာမူတော်ဘက်ကမလို့အပ်ပင်မဲ့ကျွန်တော်ဘက်ကတော့ဝန်ခံစရာရှိပါတယ်ဟုတ်မူတော်တော့အိမ်ကနေထွက်လာကြရကျွန်တော်နောက်ပိုင်းတောက်လျှောက်လိုက်လာကြတာပါဘာဘာပြောလိုက်လာလဲအိမ်ကဘယ်လိုသိလဲဟောခုနေတော့မူတော်အိမ်ကိုတက်စီနဲ့ပြန်တော့မူတော်စိတ်မချရနဲ့ကျွန်တော်တက်စီနောက်ပိုင်းတောက်လျှောက်လိုက်လာကြတာအဲ့ဒါကြောင့်အိမ်ကိုသိသွားတာအခုလဲလူတို့အောင်ခင်မတော်မယ်နောက်ကနေလည်းလာပြီးရတဲ့အတွက်ကျွန်တော်တောင်းပါပါတယ်။ဘာကြောင့်လိုက်လာလဲလို့မေးခဲ့လို့ရှိရင်ကျွန်တော်ပြည့်စုံတစ်ခုပဲရှိပါတယ်။အဲ့ဒါလူတို့ရဲ့မျက်နှာလေးကိုကြည့်ခွင့်ရအောင်ကျွန်တော်ကြည့်နေချင်ပါတယ်။ကျွန်တော်ခွင့်ပါ။ကြည့်တယ်ကြည့်တယ်မျိုးစားသွားရင်ဟိเออดิโลอเซมโยนะง่าอ๋อลาซ้าบ่าล่ะหอบเฮ้โหป่ายชินชื่อไอ้หลูจ่าเหรอลิจี้เนจินเนะง่าอ๋อจ่าจี้มินิจินอูล่ะไม่ติตอรอกูเยกูง่าอ้ามะนาไส้กูเรยินมินิเนะเนาะดิเคสดีมาปี้เนาะตะโดซีหยอกตวาลงอ่ะเหรอลิเนี่ยปู่เนี่ยยะปอปู่วะเมดูโหมะเลุเยอะไม่ทีเนะฮึอ้ามะนาไม่ซ้าบะไลบะไลเอ้ออะถုတ်ดิปู่ดิเนะบะโลเพี้ยอ่ะเลยบะป่าวหิงဘလို့ပြရမလဲအန်တီရဲ့တရိုးပေါ့ပောက်ကူအိမ်မွားနှင်းချလိုက်တယ်လေပောက်ထင်မထားဘူးဟုတ်အဲ့ဒီပောက်ထင်မထားဘူးဆိုတာနည်းနည်းတော့များနေပြီနော်ပောက်သိပါတယ်သူကဘလို့နှင်းချရလဲဆွေမျိုးအရေးကြီးတယ်မလားမှန်တာပေါ့အန်တီရဲ့ပောက်ဖက်ကသူ့အပေါ်မှာမောင်နှမအရင်လိုသဘောထားပြီးနေခဲ့တာပါဒါပေမဲ့သူ့အနိုင်ယူတာတွေကလက်ကုံမဲအန်တီရဲ့ဒီကလေးအနိုင်ယူနေတာလူတိုင်းဟိုပါပဲ။တမျိုးမှဆိုပို့ဆိုးတာပေါ့။မမေကလည်းသူများစိတ်မကောင်းဖြစ်နေတဲ့အချိန်မှာအဲ့ဒါလည်းမပြောနဲ့တော့ဒီ။ဟိုပြည်ရပြည်ချောင်းလေးပြောမှာပေါ့။နင်ပါအောင်။ပောက်ကဘာလို့လို့ तू ကအလောက်စိတ်ဆိုးပြီးရောပောက်ကိုအိမ်မောနဲ့နှင်းချလိုက်ရတယ်။သူ့ကိုကောင်းစီချင်လို့စုံမတာလေ။အဲ့ဒါကိုအိမ်မောကစင်းနဲ့။ဘာလို့များသွားပြီးစုံမလိုက်လို့လဲ။မူလာပေါ့မှာ။အနိုင်ယူနေတာများလို့နေပြီလို့ရှော့တော့လို့ပြောချလိုက်တာအဲ့တော့ तू ကပြန်ပေးတယ်လीမင်းကဆရာလားဆရာမလားတဲ့ပောက်ကလည်းဖြင်ချလိုက်တာပေါ့ဆရာမလို့အဲ့ဒါဆိုရင်အိမ်မွားဆင်းတဲ့ပောက်ထင်မထားဘူးတော်ပြီတော်ပြီကိုစာဒီပေါင်းတယ်ဝယ်ပြန်တော့မယ်အဲ့ဒါအန်ဒီတို့လာနှုတ်ဆက်တာရုပ်ကလေးကဆင့်တော့အတကြီးလို့နဲ့တလို့ तू ဘာတယောက်တည်းဘလို့နေနေဘလို့ဆက်စားပြစ်ထားခဲ့တော့မှာဒီတတ်တော့တန်ရောစီအပြတ်ပဲပြန်မှာနေပါဦးနေပါဦးမပေါက်ရဲ့အဲ့တော့ဒီဆွေကမ်းမျိုးကနေဖက်လို့တော့ဘေးရပါမလဲဟိုပပောက်တယောက်ရှိလို့ဒါတို့အတွက်နေရေးထိုင်ရေးစားရေးတောင်းရအကုန်လုံးအဆင်ပြေနေရလေဟိုကိုကအမကြီးအမေရလို့အားလုံးအုပ်ထိန်နေရမလားဟုတ်တယ်လေအဲ့ဒါကြောင့်လဲသူ့ကိုမဖြစ်တင်တာမဖြစ်အောင်ထိန်းတော့ तू ကကျေးဇူးကငမန်းစိုက်နာလဲပြန်မယ်ပြန်မယ်ခဏနေပါဦးခဏနေပါဦးစိတ်တည်ကြည့်တာပဲပပောက်ကလည်းညီကိုမောင်မိုက်ဆိုတာဒီလိုပဲဖြစ်တတ်တယ်လေလက်ထောင်ပါအတူရှင်ညီလည်းမပုတ်တာစိတ်တွေလည်းတစ်ခုနဲ့တစ်ခုဘယ်တူနိုင်မလဲစိတ်အခက်မသိရင်ဖြစ်တတ်ပါတယ်စိတ်ကလေးခဏလေးအေးအေးလေးထားပါပေါ့ရဲ့နော်ဟွန်းဟွန်းဒေါ်မူရာတရားမြတ်ဟောစာအောင်လို့လားဟုတ်ပါဘူးမမရလေဟိုပပောက်မပြအောင်လို့ပြောပေးနေ။ဟွတရိုးစားရဲ့နေခတ်တော့မှဆိုလို့မလား။ဟုတ်ပါဘူးဟုတ်ဘူးဒီကိစ္စကတမိချောင်ဖြစ်သွားတာလေ။အဲ့တော့တမိကဝင်မညှိနိုင်ပေးရမှာပေါ့။အခုအချိန်ဟာကဘာနဲ့အဝံငိမ့်ငိမ့်ရုပ်လိုလားနေကြမလားမမရဲ့။ဟုတ်မမနဲ့တမိနဲ့ပပောက်ကိုအိမ်ပြန်ပို့ရအောင်နော်။ပေါင်းတယ်။ဟုတ်ပါဘူးမမရလေတရိုးအိမ်ကိုပြောတာ။ဟွညီနဲ့လည်းအဆင်မပြေဘူးလေ။ဒီလိုကိစ္စမျိုးထပ်မလုပ်အောင်ကြည့်ပြီးဟုတ်ဟမ်ဟုတ်တယ်မထားဘူးမောင်တို့ရေမင်းနဲ့ပပောက်ဆိုတာညီကိုဝမ်းခွဲတယ်မှတ်လားမှတ်ပါတယ်အန်ဒီဟေးအဲ့ဒါဆိုလဲအဲ့လိုပြပြခါခါကြီးမလုပ်နိုင်လေကွယ်ကျွန်တော်တခါမှမလုပ်မိပါဘူးခင်ဗျဟမ်မင်းကလည်းမလုပ်ဘူးပြောတယ်ပပောက်ကအိမ်ကိုအိတ်တလုံးနဲ့ရောက်လာပြီလေ
အဲ့ဒါအနည်းအောင်သူကလာလဲခြင်းနဲ့ဆိုလို့ပါတတို့နင့်အပြစ်ပေါ့အောင်ရှောက်ပြောမနေနဲ့ပပောက်ခင်ဗျာတနာပါလေဟိုမှာမျက်ရည်နဲ့မျက်ခွတ်အဲနင့်သဘောနဲ့နင်ငါအိမ်ကိုရောက်လာနော်နင့်ဘက်ကနေစပြီးတော့ငါ့ကိုစကားစပြောတာဟမ်ငါမှားသွားပြန်ပြီကတော့ကတော့အနေကတော့ပါနေပပောက်အဲ့ဒါဘာလို့တားလဲဟုတ်သူကကလုံးဆန်လိုက်တာလေဒီဇလန်းမှာကျမအမင်းသမီးပေါ့ဘလို့လဲအငိုးပိုင်နဲ့မှလာပိုင်နဲ့ပိုင်နဲ့ဒီထက်ပုံဝါအောင်လောက်ပဲအောင်မှာဘာလို့မလဲဘာလို့မလဲမနိုင်တော့နိုင်တဲ့သူကိုမဲရမှာပေါ့မဲမယ်မဲမယ်အလောက်မဲနိုင်မယ်လို့ပေါက်ထင်မတားဘူးငါတော့မထီးနဲ့နင်ကတော့မထီးနဲ့ဖဲ့မြို့ကလုံးဝမခေါ်ဘူးနင်ကခုရောက်နေဘသူအိမ်လဲငါအိမ်လေဘသူကလာနင်ကလာငါဘကအနေကိုပြန်ခေါ်ဖို့အစီအစဉ်မရှိသေးပါဘူးဟာ။ဒါပေမဲ့နေရငါ့ကိုမခေါ်ရမနေနိုင်ဘူးဆိုတော့ငါဘကလည်းနေကိုအားနာပေါ်နေပြောခေါ်ပြပါမယ်ဟာ။တော့နေတော့အနိုင်ချင်းလို့တဲ့။အဲဟဲ့ဟဲ့ဟဲ့။ဟိုရိုင်။ကျွန်တော်ပြန်လာတယ်ဆိုတာသိရတာနဲ့အမေကဘာလို့ထွက်မကြွရလဲ။ဟာလေ။ဟုတ်လူတားထားလို့လားဟမ်အေးမဟုတ်ပါဘူးမင်းမေလေးကုနာတော့တွေးတို့လို့ဆောင်းဝင်ပင့်ထားဟာအခုကုနာတဲ့ဆာနော်နည်းတက်တာနေတူတယ်တော်တော်မင်းမေကိုသွားကြည့်လိုက်သွားကျွန်တော်အမေအခန်းထဲဝင်ခွင့်မရှိတာဘလောက်ကြာသွားပြီလဲအမေကိုတရင်သွားမေးချင်မင်းနဲ့အဲ့ဒီလူကြီးမျက်နှာကိုမကြည့်ချင်လို့အမေပဲထွက်လာခိုင်းထွက်လာမှာဟိုတွေးတိုးနေတော့ဘယ်လိုလုပ်ထွက်လာလို့ရမှာလဲတော်ရကဟင်ခါတော်တော်စကားများပါလားဗိုင်းအသက်ကြီးလာလို့ဟာတော့ခေါ်တော့ခေါ်ရတော့ခေါ်မထုတ်ခေါ်မိမိကတကယ်နေမကောင်းဖြစ်နေရှာတာပါကွာမင်းလည်းတောက်စားလေးစင်ညာပါကွာခါချာမရှိဘူးဒီပါကျွန်တော်အမိနဲ့ခင်ဗျားကိုကျွန်တော်သဘောတူထားတာမဟုတ်ဘူးခဏအော်ရိုက်လာချင်မယ်ကျွန်တော်လက်မခံဘူးလူကြီးလေဘယ်ကခင်ဗျားလည်းကျွန်တော်ဟောပါလေဒါပဲတစ်ဖက်ကစေတနာနဲ့ပြောတာဆိုတော့လေနားမလည်ဘူးဗျာစေတနာဆိုရင်ကျွန်တော်ဘက်မှာနာစကားတွေပြောတယ်ဟာရေဘာမှမဟုတ်ဘူးလေကျန်ရလို့ကိုယ်ကိုပြန်လာတာအမေမတွေ့လို့မေးနေရအဲ့တော့အမေလေလာတိုက်တာအမေခုနကတော့တွေ့တော်ကိုတိုးနေတာဆီယမောကအနေထိုင်အစားတောက်တတိထောက်မှာသွားတယ်စိတ်တက်တော့ဒီလိုလဲမှာသွားလေတယ်ကွာဟုတ်တယ်တာဒီအပိုင်းမှာအမေကိုစိတ်ချမ်းသာအောင်ထားပါသားရဲ့မေးစိတ်ချမ်းသာဖို့အတွက်သားဘက်ကနေလာပြီ။လင်းကနေမကတော့ပါဘူးအမေရဲ့။သားပြန်လာလို့အမေစိတ်မချမ်းသာဘူးဆိုလို့ရှင်။ဒါတက်ဖို့ကြိုးစားတော့အဲ့လိုပဲ။တော့ပါနေသားရဲ့။ဘယ်တော့မှနေအမေတောင်းမှတ်ပါလေ။အမေလည်းစိတ်ချမ်းသာခြင်းနဲ့။သားကိုလည်းစိတ်ချမ်းသာစေချင်ပါလေကွယ်။ဟေး။အဲ့ဒါဆိုရင်ตาเปลี่ยนละไอ้เฉยนี้จ้ะรู้ชื่ออเมลูยูตาเนี่ยขับไว้มาหนีไกลน่ะตาเนี่ยอีซี่เว้ยตาတို့ကอีซี่เว้ยอ่ะดูนี่มาตายนี่ป่ะเดี๋ยวทอกมิ้นตัวไต่กระปูดองลงนี่เนาะอู้มาลูเจ้าก็แม่นเอาจิ๋นเลยดูมิ้นบ่กว่าเอ้ยมิ้นอ่ะปิ้งเปียมาแม่นเนี่ยมิ้นเองก็ปิ้งมาบ่เฮ้ยปะทวีเนี่ยหนีได้ขันษาแจกก็มิ้นไม่ติดแม้แต่ไม่ปิ้งไอ้ไอ้หลุยอ่ะงารู้ตามีหน้าก็ดีแท้ปูไปแล้วเวทวาเสียจังกว่าไอ้หลุยเนี่ยหน้าออกกินเนี่ยงาตึกก็ปูลองเลยต
ဒါပေမဲ့မင်းမသားကြီးနဲ့ပတ်သက်နေရတယ်ကွာမင်းမမေ့ချင်မတွေးချင်လို့မှမရတာဟုတ်တယ်ငါနေတိုင်းနေတိုင်းအိမ်ပြန်နေရတာအတိတ်ပဲမရှိဘူးအလုံးလောက်ချင်ကွာလူရိုက်လူရိုက်ရစိတ်ချမ်းသာတော့ကြိုက်ကြတာအချင်းပဲငါလည်းလူပဲလေကွာငါတို့အေးချမ်းသာဖြစ်ချင်တော့အဲ့ဒါဆိုရင်မင်းဘွားမင်းထူထောင်ဖို့ပဲရှိရယ်ဟုတ်တယ်ထူထောင်ရမယ်ငါချစ်တဲ့သူငါ့ကိုချစ်တဲ့သူ ਨੇ ဘဝတစ်ခုလွတ်လွတ်လပ်လပ်ကိုထူထောင်ရမယ်အဲ့ဒါဟုတ်ကောင်းပါလိမ့်မယ်ပြရမင်းသိချာစဉ်းစားတော့အဲ့ကောင်းပါလိမ့်ကြမင်းအတွက်ပူဆိုးနေအခုလည်းငါအစိုးဆုံးတွေကိုရင်ဆိုင်နေရတဲ့ကောင်းပဲကွာဒီထက်ဆိုးလာမှာတော့ငါကင်းမဆိုင်တော့ဘူးမင်းကူးဆိုင်မှာတခုတော့ရှိရတော့အဲ့မင်းရဲ့မသားရွေးမသားရွေးတော့ချိန်ပေါ့ကွာငါဘဝမှာအမေရှိနေတယ်အမေမျက်နှာကိုကြည့်ကြည့်နေရလို့ငါအိမ်ကိုပြန်ပြန်နေရတော့ရှောက်မရှိဘူးရ။ငါသိတယ်လေ။ငါပေါ်တာဝတ်ရှောက်ကိုပုံစံ။မင်းအပေါ်တွေမလုံနေ။မင်းဘာလုံနေလဲဆိုတာငါသိတယ်။ဘာမှတော့တယ်။ဟုတ်တယ်လေ။ဘယ်အဖြစ်ပဲ။မင်းကဘာဖြစ်မှန်းမသိငါမီးရှို့ပေးရမယ်။လုပ်ကြည့်လိုက်ကားလေးသူကမီးရှို့ပလိုက်လို့ရတယ်ကွာဟဲ့ဟောင်းမင်းကအင်းညိုလွတ်လိုက်စားလွတ်တော့မင်းကဘာဖြစ်ချင ဖြစ်လာတာလားဟုတ်ပါရဲ့မေဘယ်သူနဲ့ဖြစ်လာလဲဘာဖြစ်လို့ဖြစ်လာလဲဟိုကားဆောင်ပြဿနာဖြစ်လာတာမဟုတ်ပါဘူးမေဒါစိတ်ဝင်စားနေတဲ့ကောင်မလေးရဲ့ယောက်ျားလေးတငယ်ချင်းနဲ့ဖြစ်လာတာဟမ်ဒါမှစိတ်ဝင်စားမယ်မိခင်ရှိနေပြီ
ဘာလို့လဲဘေးကလည်းအမေလိုက်တောင်းပေးမှာပေါ့နေနေပါဦးမေအမေအကူကြီးမလိုအပ်သေးပါဘူးအဲ့ဒါဆိုလည်းလားစိတ်ကန်းတော့ကြမှာထဟာအမေကလည်းစိတ်ကန်းတော့ရှုပ်ကုန်မှာပေါ့မေအိုးသားရေမျက်နှာမှာတလောက်ထိထားတာစိတ်ကန်းတော့မှဖြစ်မှာပေါ့ရပါရမေထီထန်ရတာတတ်ပါတယ်ကောင်းပါလေးစိတ်ထိခိုက်မှာဆိုတော့ဒါဘာမှပြန်မလုပ်ပဲနဲ့မျက်နှာထိုးကြွေခဲ့အမေဘာမှစိတ်ပူနေတာတာပဲစိတ်ပူနေမနော်မေဖြည်းဖြည်းလှုပ်ပါကိုကြော်စရာထွန့်ရပူလိုက်တာဗျာဒါလောက်နာနေတာတော့နာမည်အပြည့်စုံခေါ်နိုင်သေးတယ်နော်ပေါက်ပေါက်လို့ပဲခေါ်ငါထပ်ထိုးထည့်လိုက်လို့ဟာဖြည်းလို့ပါပေါက်ရဲ့ဒီမှာသူများထိုးလိုက်တာနဲ့လုံလောက်နေပါပြီနာနာမင်းမှစက်ထုတ်ထိုးရချင်ဟမ်ငါထိုးခင်ရတာမပြောနဲ့ငါထူလိုက်လို့အခုချိန်ဆိုအဲ့ကောအတွင်းလူနာဖြစ်နေလောက်ပြီအမလေးမျက်နှာစုံကြီးနဲ့ကျိန်းပေါင်းမနေပါနဲ့ရံဖြစ်ဘူးတာလည်းမဟုတ်ဖက်နဲ့ဟုတ်ကဲ့ဘာဖြစ်နေလဲဟုတ်ပါပဲပေါ့ရေရံမဖြစ်ဘူးလို့အခုလိုခံလာရတာပေါ့ရုပ်တယ်လားလေအမေဘာဖြစ်နေဟမ်နာနာမင်းပြန်အဲ့ကောခေါ်ဝါစက်မှာကွာဘာဖြစ်လို့လဲကွာဟာငါ့အိမ်မှာလည်းကက်နေတယ်ငါ့ကိုဖဲ့နေတယ်လေမင်းတော့ကွာအမျိုးအရင်းတွေကိုငါ့ရဲ့အမျိုးတွေပဲငါဖဲ့နေရဟဲ့အမလေးဖဲ့တဲ့ထဲမှာပေါက်မပါပါဘူးနော်မစားကောင်းတဲ့အသီးများသိပါတယ်ရှင်သာနောက်ဒီလိုမျိုးမဖြစ်ပါစေနဲ့မိဘမွေးထားတာချောချောလှလှလေးရှင်းလက်ထကြမှာပဲဂျိုးဂျိုးနေရပဲဖြစ်နေအောင်ပဲအဲ့တွတ်တော့မပူပါနဲ့နောက်တစ်ခါအဲ့ဒီကောင်နဲ့တွေ့လို့တော့ဟဲ့အမလေးရှင်းရလှူတောင်းမယ်ပေါ့ကျမထောင်ဝင်စားလာတွေ့ရမှာလားအမလေးအကျဉ်းသားတွေနဲ့ညားနေပါအောင်မယ်တော့တော်စက်ပါဗျာစရွေးလည်းစင်တယ်ဒီမှာလူကတင်းနေရနော်เออငါတို့လည်းတင်းနေတာပဲမေးခံလာတာလုံးဝမချင်တော့ဘူးအမလေးပြူတူပြဲတဲ့နဲ့ဝင်ပြီးဆဲထွားမနေနဲ့ဒီမှာဆုံးမနေတာနောက်မပြတ်အောင်ဟုတ်တယ်သူတို့မင်းကလေးတယောက်တည်းရံဖြစ်ကြရဲဆိုတာခင်မရှိတော့ပါဘူးကွာဟိုပြီးတော့မူရွာမင်းကောင်မလေးမှမဟုတ်တာဟဲ့မူရွာငါကောင်မလေးဖြစ်တာမဖြစ်တာလည်းမဆိုင်ဘူးအေးမူရွာရဲ့နာမငါရွဲဘယ်ကောင်မှမရှိစေရဘူးမလေးအဲ့ဒါဆိုလည်းတခါလေယူထားလိုက်ပါတော့လားအေးအော်ဟဲ့ရထွက်နေဘာလို့ကြားနေလဲစစ်ကလားနေနေရောဘာလို့ငါဆိုင်ကိစ္စအရေးကြီးလို့ငါခုချက်ချင်းပြန်လာမှာနော်ဖုန်းတယ်မော်ပြောမနေနဲ့နော်ငါဖုန်းဆက်မှာအေးပိတ်ထားလိုက်ဟာဖုန်းနားမှာဖုန်းနားမှာဘယ်လိုဖြစ်နေရလဲငါပိုင်ပါရဲ့ငါဆက်ပြီးသွားပြီဟုတ်ဘူးပါနဲ့ဒီစားရသူပိုင်ပြီးသားဆိုင်သူအိတ်နေကြခဏညာတော့တော်တော်ရှွာလိုက်မယ်ဟိုကတခေါက်ကောင်းနဲ့အိတ်လိုက်မယ်ဟဲ့အိတ်တော့နေနေမင်းကလေးတမယ်အဲ့လိုတွေ့ခင်နေမှာအိတ်ဒါကောင်းနေတာထင်တယ်ဟဲ့တဖေပြန်ပြီလိုက်လာလာပဲလားဘုရွာဘုရွာလည်းရောက်နေကြတာဟုတ်ကြပြီလားမချားသေးဘူးခုနလေးနေရောက်တာဟုတ်ကိုတို့ခါဒီဘာသာတော်လဲ။ဒီလိုဆိုင်မျိုးလာမှာတော့ရှော့ဖို့ပေါ့။အော်ဟုတ်ဒီမှာရှော့နေကြလား။ဟုတ်ပါတယ်။ဒီဆိုင်ကျွန်တော်ရှော့နေကြဆိုင်လေ။ကျမတို့လည်းဒီဆိုင်မှာရှော့နေကြပဲ။ဟုတ်လား။အခုမှပဲဆုံပေးကြရနော်။ဆုံလို့မဖြစ်ဘူး။ဟောကျွန်တော်မူတော်လို့လည်းမကြော်ပါဘူး။စီနီယာတိုင်းပဲပေါ့။အဲ့လိုမျိုးမဟုတ်ဘူးဒီလား။ခဏနေကြရင်တိုးလိုက်လာလိမ့်မယ်။ဟောဒီလိုဆိုင်မျိုးဆိုတာလူတိုင်းဝင်လို့ထွက်ခွင့်ရှိပါတယ်။အမတို့ကြောင့်လည်းတည့်ရတဲ့နဲ့ပြဿနာမဖြစ်စေချင်လို့ပါစိတ်မပူပါနဲ့ညာသူရောက်လာတော့လည်းကျွန်တော်ရှင်းပြလိုက်မှာပေါ့ဖြစ်ပါဦးငါတို့ပြန်ရအောင်နော်တရူလာကြုံပါလေငါငါတို့ကတစီငါပြီးသူ့ဆောင်လိုက်သွားမယ်ဟာလို့အဲ့လိုတော့မလုပ်ပါနဲ့ညာကျွန်တော်ပဲရှော့ပေးလိုက်ပါမယ်ဘယ်လိုရှော့ပေးမှာလဲကျွန်တော်ပဲထွက်သွားပေးပါမယ်ဟေးမသွားပါနဲ့ရှင်းရဒီဆိုင်မှာခေါင်းရှုံနေကြမလားကျမတို့လုံးနေမှလာရှော့လို့ရပါတယ်အတူတူပဲလေဗျာအဲ့တော့ဘုရားဝယ်ဦးစားပေးရမှာပေါ့တတော်ကဘုရားနာမှာဘယ်သူမှမရှိစေချင်မလားအဲ့ဒါလည်းသူကဘုရားရဲ့ငယ်တငယ်ချင်းဖြစ်ခွင့်ရထားတာဟုတ်ကျွန်တော်မှအဲ့လိုမျိုးဖြစ်ခွင့်မရှိပေမဲ့ဘုရားရဲ့အရင်နီးဆုံးတငယ်ချင်းတယောက်ဖြစ်တော့ဖြစ်ခွင့်ရှိပါတယ်ကိုတို့ကောင်ရဲ့ဘူရွာတန်းလေစိတ်ဒုက္ခမခံပါနဲ့လားကျွန်တော်ဘဝမှာမိန်းကလေးတယောက်ကြောင့်စိတ်တွေလှုပ်လှုပ်ရှားရှားဖြစ်ရတာဒါပဲ
ပြဿနာတွေလည်းမျိုးစုံဖြစ်ရတယ်။ဒါမှမဟုတ်ကျွန်တော်အဲ့ရတာကိုကြိုက်တယ်။အဲ့တော့ကျွန်တော်မူရွာရဲ့တငယ်ချင်းဖြစ်အတိမပြုပေးပါနော်။ဘယ်လိုပြောရမလဲတော့မသိဘူး။ဟဲ့အကြာကြီးစဉ်းစားမနေနဲ့လေ။ဟိုမှာလာကြိုးရအောင်။မင်းများတိတ်မပြုပေးပါရဲ့။နေရလည်းဘာခဲရင်လို့လေ။ ဟုတ်တယ်အဲ့ဒီလိုသွားပြောလိုက်ပါပဲလိုင်းကမိမှာမလီဖုန်းခေါ်မရတာနဲ့တလောက်တကယ်ရထားလိမ့်မယ်ပောက်ထင်ထားဘူးကျွန်တော်ဘောမှာတငယ်ချင်းဆိုတာများများဆဆမရှိပါဘူးဘုရားဘက်ကကျွန်တော်တငယ်ချင်းတယောက်ဖြစ်လက်ခံပေးခဲ့တဲ့နေရာ ကျွန်တော်ဘောမှာပျော်ဆုံးနေတနေ့ပါပဲအဲ့ဒါကြောင့်ကျွန်တော်ဘက်ကတိတ်တကိုတွေ့တာခဲ့ရတဲ့မူတော်ကျွန်တော်ခုလိုဖုန်းဆက်မိတာပါမူတော်နောက်ရှင်ဖြစ်သွားတယ်ဆိုလို့ရှင် sorry ပါဗျာကျွန်တော်ဖုန်းချပေးပါမယ်မူတော်စိတ်ချတာပါစေ good luck ဖုန်းပြောနေရတယ်ဖုန်းမရ
နေတဲ့ငယ်ချင်းတွေအားလုံးကအလွတ်ရတယ်။နာမည်ပြော။အနာမည်ပြောလဲနေသိမှာမဟုတ်ပါဘူး။အဲ့တယောက်ကအကြောင်းလုံးကလေးကငါသိမခင်တဲ့တယောက်။ဟုတ်တော့။နေမနေနဲ့မနေငါရှိမှလာမနေနဲ့နော်။နာမည်ပြော။မာရီတဲ့။မာရီ။နေတဲ့ငယ်ချင်းတွေမှာအဲ့ဒါကိုကြောက်ဘူး။ပြောတာပဲ။နေမသိပါဘူးလို့။တကယ်ပဲအဲ့ဒီအောင်ဖုန်းပြောနေတာသိကြလားနင်းစီကဖုန်းတက်တယ်နင်းဖုန်းတောက်ရှောက်ဘီစီဖြစ်နေတယ်ချက်ချက်အဲ့ဒီအောင်စီဆက်ပြီးတော့ငါမေးမယ်ဟမ်ဘာဖြစ်လဲဘာဖြစ်လဲဘာလို့လဲအဲ့လိုလုံးလုံးမရအောင်လဲဟာနင်းကသူ့ကိုဖုန်းဆက်ပြီးငါ့ကိုမယုံသင်ထားတဲ့စကားပြောလို့ရှိရင်ငါတိတ်ခထိခိုက်တာပေါ့ဟာအဲ့လိုပြောမလို့ပါလေလို့ရမောင်တို့အန်ဒီယာသမီးလေးကိုမဆုံးမတတ်တဲ့မိခင်တရားမဟုတ်ပါဘူး။မင်းကသမီးလေးအတွက်စိုးရိမ်ပြီးကျေးဇူးတင်ပါတယ်။ဒါမဲ့သမီးလေးခင်ဗျာမအနည်းရထရသိကျင့်ချက်တယ်ကွယ်။ကျွန်တော်တောင်းပါပါတယ်။ကျွန်တော်သူ့စီကိုဖုန်းခေါ်နေတာတောက်လျှောက်ပြီးစေးဖြစ်နေတော့ကျွန်တော်ထွက်လာလိုက်မိတာပါ။သူ့တင်ငယ်ကျင်းနဲ့ပြောနေရတယ်။ကျွန်တော်ကြိပါအောင်။အဲ့လည်းလည်းမလို့ခင်ဗျာပြောတာပြောပြောမလုပ်နဲ့နော်ဟမ်မေခုနကပြောတာဘလောင်းမလဲလဲမဟုတ်ဘူးနော်ညီတို့ကအကုန်လုံးပြောင်းမြန်နေပြီပဲဝီအေးလေးတက်လိုက်ပါအေးဟေးပေါ့ဒီကလာပေါ့ပေါ့ဈေးသွားတယ်မင်းတို့မသားနဲ့ရောအဆင်ပြေကြရဲ့အဲပြေးပါလိမ့်မယ်ပြေးပါကောင်းပါလေကွာကောင်းပါလေခင်နေကောင်းတယ်ဟေးကောင်းပါလေကွာဟဲ့မင်းလည်းလို့ရပါလို့မသားကိုလည်းကြီးစားမှာမောက်ပေါက်ကိုလည်းပြောတာဟာလားခင်နေကောင်းไอ้ตาดิบ่น่าได้หยังมากว่ะน่าน้ำมาน่าเอาผีล้วนนี่ลาไปแล้วมากว่ะจุดติมาเลยดีมากว่ะงาตาใส่อนอกเสียขึ้นมาสุลุอภิอ่ะมีสิเมียวขึ้นตาบาโหป๊อกๆอยู่เนี่ยเราพ้นเสร็จไปสิบาเลยงาตาอศีบีเนี่ยสุลุပြည့်စစ်ချပြီးထားတာပါကွာ။သားကိုယူရဆိုင်ရှိပြီးတော့ဝန်တာပါလေ။ကောင်းပါပြီသားရဲ့။အဖေခုလာကိစ္စရှိလို့လား။ဟုတ်။သားကိုတွေ့ရင်လို့ပါ။ဟုတ်။ဘယ်တော့တွေ့ရတော့ကျင်းတ်သွားပြီ။နော်။ကဲပါ။ငါသားလေးစိတ်ကျဉ်ညက်နေပါဦးမယ်။အဖေပြန်တော့မယ်နော်။ဟိုတကယ်လို့လူလာရှိရင်ပေါ့ပေါ့တို့ဖုန်းဆက်ခိုင်းဟလား။ကဲပြီးတော့မယ်နော်။Facebook တောင်းနေရ။ဒါလည်းတယောက်တည်းဆိုတော့ပြင်မှာပေါ့။အဲဒါကြောင့်မလို့ဒါနဲ့ဆွေးနွေးဖို့တမီမီလာခဲ့တာ။ဘာလို့ဆွေးနွေးမှာလဲမေ။ဒါပြောထားမှုတဲ့မင်းကလေးကဘသူဘဝဘသူသားသမီးလဲဆိုတာမင်းမျိုးပြောပြမေ။မေကဘာလို့မလို့လဲ။ဒါကိုစားမင်းသွားတွေ့မှာပေါ့။နေပါစေမေ။ဒါအတွင်းနဲ့တော့မေထပ်ပြီးတော့ဆေးရှုံးမခံပါနဲ့။ตาเนี่ยอุกขมองนี่จ๋าเรมาไม่เสียชุบเนี่ยนะเว้ยตาตลอดเลยเสียไม่กล้าขึ้นเนี่ยอ่ะเมียมิมิตีบาดิมิมิแบบก็เลยไอ้หนองตะคู่ไม่ผิดไม่ดีถูดองแก่อ่ะพี่เมียมิมิจังตาลิเสียหนองเสียขึ้นมาซูเลยตาโหเสกช้านน่ะดีจังเลยทีတော့ตาไอ้หนองนี่เนี่ยปัดตะบีมิมิแบบก็บาลุไปเนี่ยนะชิ
she gave Jamie Piano. Maybe I got sent him at that. She's a demon. Come on in and he's a boy. Tie you to that you are. Eva Tie. Mimi Tali, and yes, I'm sitting in Iowa City. Meeting with you. Hope I. Meeting a bio mama. Ura, Pakisa. Oh, and the other male meal tenny. What a car I do in Shima. Hope I. Genova. A cousin, Muran, and Genova, and the engine in Pinijabi. Oh, and the other company, my share went out. Who chose on a mini applumia battle? Geno Uliva, a mean mamma, really. Oh, and you know that she left your own. Geno named Tokoma. Mudra, to come with those only. Oh, Nibazi, maybe I'm Mudra or Gomi Yabush young like his, maybe like that. The door or Lime Lava, no? Oh, maybe I look at Sabe, do the labour of Luba. The mean at Runia, getting a genie. Rajamu, the muse, some shovel at her at the ball. Damn it, the door. Do what I have put down with you. เอ้ยเว้ยลุงเหรียญเนี่ยตะบาวอ่ะอันดีน้าเลยบาเลยถ้าใบแม้ตะมี้จ้องเนาะปฏิญาณพิเศษเนี่ยพอหลูไรหลูไรมาตึกขาเตียสุว่าชื่อเลยเสร็จชาวันดิจนเราไปถ่าบาเลยจนเราจ้องเนาะอันดีรู้มุราด้วยกองตึกขาไม่ที่ไข่เสียบาเจซุติมาเลยครับกูทุกข์ก็ดีกองนี้มาแล้วเอาไปลงอย่าล่ะล่ะ อธิบายได้ครับจนว่าดีโหลาเลยเนี่ยอุเลียมีติ้งวันนี้โหลยงกันถ่ายซ่องไปเนี่ยแต่แม้จนเราได้อธิบายอย่างเอาไปเลยพูดว่าภาษาจีนเลยเนาะจนแกเนี่ยนี่มาไปนี่ภาษาจีนเราก็เลยต้องอยู่ไปมั้ยโอเคมาเอาเงินนูเนี่ยมาส่งพี่ไปมั้ยตะโดจม้ารู้ว่าตูๆต้าลงไปสร้างช่องไปได้ล่ะบาเจซุติมาเลยครับจนมาเลยต้าเนี่ยไปเตะพี่อากูเสียสุลุโดมิ้วไข่นูไปสิบาเลยครับ เสมอว่าเนี่ยจะมาดูสิว่าเลยอุกขมาวันนี้ดูคงดีที่ขาดด้วยจังเลยแต่มีเลี้ยวเสด็จมาดูใครไม่ท่าหรอป่ะโอเคจะนอนน้าเลยบาร์เลยเปล่าจะนอนอยู่เฉยมือเจ้าตาเนี่ยปากมือหนึ่งเสด็จไปพิจารณาไปไหมจะนอนตาเนี่ยดูมิ้วใครแต่มีกิจสาวกรอจะนอนกองเนี่ยมามีนั่นเทิดเท้าอะไรเปล่าโอเคบาร์เชนจะมาเลยไม่มีบ้าง อะไรจะมูเลยคลีนเนี่ยเฉยเนี่ยมีเรื่องซ่อมจริงๆอะไรบ้างเต็มตัวไม่เฉยเนี่ยจ้าลูกเชนจะมาดูในสิ่งเปลี่ยนจ้าอะไรบ้างเชนบุญหลวงบุญหลวงยังไงบ้างไอ้เด็กอะไรจริงดีจริงดีน้าเอาฟงใส่ถังดูใส่ถังนี้เด็กบุญหลวง ยังไงบ้างไอ้ยาบ้าพี่ลูกเลยตัวเราบ้าว่าเลยมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายังไงบ้างบ้านี้เลยลูกยาตัวมูรอดีไซน์มาไม่น่าซาตัวว่ายัง
အဆောင်ရောက်ထပ်ပြီးပါအောင်လာပါလေရပါတယ်ဘုရားဒီမှာလေးစုံလို့ဆောင်းလာမှာကျွန်တော်အတွက်ကစိတ်အောင်ရှာဖြစ်စေပါတယ်တကယ်ချင်းကောင်းလေးဆိုတော့ဒီလိုပဲတယောက်စိတ်ချမှာလို့ပြောတယ်တောင်းအောင်စားပြေလေးရှင်းမယ်ရပါဟာလို့ဟမ်ဘုရားဟမ်ဘုရားဘုရားသူအရှိတ်ဘုရားဖေကောတော့ဘာလို့ပေါ်ပါလဲ
ဒီလိုပါကွာဟာလုပ်ကိစ္စတခုနဲ့လိုက်ဒီမှာခဏဝင်ထိုင်မင်းထင်လို့မဟုတ်ပါဘူးဘင်းကဘာမှရှင်းပြနေစရာမလိုဘူးအခုငါကဒီနေရာမှာရှိနေတာမင်းသိနေပြီမင်းတို့လိုက်တော့သူတို့ရေငါပြောင်းနေပါပြီနေကြုံရတာဟမ်ဘာမင်းရလေသူတို့ရေလူနဲ့မှပတ်သက်တာမရှာပါနဲ့မင်းလေးတိတ်ခေါင်းလေးခဲ့တော့မို့တော့ကျွန်တော်ဒီနေရာကိုထွက်သွားလို့နည်းနည်းလေးနောက်ကျသွားတယ်တောင်းပါဟာဒီကောင်ရောက်ကြစစ်မဟုတ်ဘူးတတော်တတော်ဒီလိုလိုချင်လို့ရတယ်ဒီထူတာပဲပြီးပြီလေငါရှိမှအကယ်ဒမီရှက်လို့ပါရင်မမြင်ဘူးလားဟမ်တတော်ရဲ့သူထူတာပဲပြီးပြီပဲချင်းထားလိုက်ပါတော့မကျင်နဲ့ငါလုံးဝမကျင်နဲ့နိုင်ဘူးဒီကတက်တဲ့စိုင်းကြီးမှလာဆုံးတယ်ဟာလားမယုံဘူး။ဘာနဲ့တော့မယုံဘူး။တတော။ငါမဟုတ်တယ်ရယ်အဆွဆွမ်းနေတော့။ဟုတ်ပါတယ်။ဒီမှာတက်တက်ဆန်ဆန်နားဆုံးတော့။ဒီပစ္စည်းပိတ်တော့။နင်တို့ရအားလုံးကြံ့ရပါလိမ့်မယ်။ဘာနဲ့တော့လုံးဝအစာမချေဘူးတော့။နင်ကဒီကိစ္စကိုတတ်တတ်ရှင်းမယ်။ဟိုဒီကောင်ရှိနေတယ်ညမောင်မနေလိုက်။သွားမယ်။အဲ့ဆိုငါတော့မဟုတ်မစားတော့ဘူး။စားကြည့်ကြံ့ရဲ့ဟာ။ဟာ။အဲ့ဒီကောင်မူးတော့နောက်ကိုရှောက်လိုက်နေတယ်ဆိုတာလုံးဝသိကြတယ်။ငါအဲ့ဒီကောင်တတိတိနဲ့ရှင်းပြချင်နေပြီကွာ။ဟာမင်းရလဲကွာလူအများသွာလာလို့ရတဲ့နေရာမျိုးမှာဆုံကြတိုက်ဆိုင်တာပဲဖြစ်မှာပါ။ဟာရ။တိုက်ဆိုင်တာကတော်တော်များနေပြီကွာ။ဟဲ့များတော့ရှင်ကဘာလုပ်လို့ရမှာလဲ။ရှင်နဲ့မူးတာနဲ့တငယ်ချင်းစင်မရှိသေးတာလေ။အေးအဲ့တငယ်ချင်းအစ်စ်နဲ့ဒီကောင်လုပလိုက်လို့ရတယ်။မလေးအလောက်ထိကိုလုချအောင်မလုပ်လား။ကျမပြောတယ်လို့ပဲရှင်နဲ့မူးတာနဲ့ယူလိုက်အကိစ္စနဲ့အကုန်ပြီးသွားမှာ။အဲ့ဒီကောင်ရဲ့ပယောကကြောင့်မူဒရာကိုရုတ်တရက်ကြီးယူလိုက်ရတာလည်းမဖြစ်ချင်ဘူး။အေးပါမင်းမူဒရာပေါ်ထားတဲ့တန်ရုံးစင်နဲ့မြင့်တာတရားကိုငါတို့သိပါတယ်။အဲ့ဒါဆိုရင်လေလူကြီးတွေဇွတ်ပေးစားတာမျိုးဖြစ်အောင်ပောက်စီစဉ်လိုက်မယ်လေ။အဲ့ဒါပုံစိုးသွားပြီကိုကျော်စရာထွန်းရ။ဘလို့စိုးတာပြောပါအောင်။ဟာလူကြီးတွေပါလာပြီဆိုရင်အဖေကကျွန်တော်မမြင်ချင်တဲ့ဟိုမိန်းမကြီးပွဲထုတ်တော့မယ်လေ။အဲ့ဒါသူ့သားဆိုတာပါလာရင်အာရုံကနောက်ပြီ။ကျွန်တော်စိတ်ရှုပ်မခံနဲ့တို့တယောက်တည်းနေနေရ။မလေအချိုးကျွေးမြအချင်းကျွေးမြဘာကျွေးရမှန်းကိုမသိတော့ဘာမှမကျွေးနဲ့ဘာမှကျွေးစရာမလိုဘူးအဘဲအမမသိရကောင်းကောင်းကြောက်စိတ်ရှုပ်နေရတာအဲ့ဒီကောင်မရှင်းရမှာကဲဘာမှမဟုတ်တဲ့ကောင်ကြောင့်မင်းစားနေပြီမဟုတ်လားအတူဆိုင်ပြစ်ထားလိုက်စမှာကွာငါအလုပ်ကိစ္စတခုမင်းကိုအကူအညီတောင်းဖို့လားငါအကူအညီနော်ဟာလူကတင်းနေပါလေဆိုမှမင်းကတမျိုးကွာမင်းကအိုင်ဒီယာကောင်းနေတယ်ကွာလုပ်ပါဒီကောင်ကြီးလုံးလုံးစိတ်ရပါအောင်အေးလေးပါလေးလှုပ်လိုက်ပြီးတော့ကိုလည်းနေလည်လာစားပြီးမှပြန်ပါနော်မလေးသူများတဲ့ခရက်ထနေတဲ့အချိန်မှာရှင်စားနိုင်တောက်နိုင်လိမ့်မယ်လို့ပောက်ထင်ထားဘူးကဲလာရှင်မလိုက်ခဲ့ဟောဒါမှဆိုကဲကဲပြောမင်းလုပ်ကိစ္စပါဟာစားစားနေပကောင်းရှင်ကောင်းနေတယ်ပေါ့ကောင်းရှင်ကောင်းနေတော့ဟာလေဟောဟမ်ပပကဒီဘာလာလို့လာတော့မလီကျမကိုကပ်ဖို့လဲမစင်းစားပါနဲ့နော်ကိုကိစ္စနဲ့ကိုလာတာဘာကိစ္စဟမ်ဒီမလီကြာရွှေဒါဘီအော်ဘေးဒါရွှေကြပါဒီဘက်ကဆက်ဖက်လိုက်တာလေငယ်ထွေးနဲ့ special opinion နဲ့အပါလို့ပေါ့ဘေးချံမိတ်ဆွေတွေလီမန္တလေးသွားပြီးပြန်လာတာအဲ့ဒါကျမတို့စားဖို့တော့ရတဲ့လက်ဆောင်ပေးတာအဲ့ဒါကိုသူတို့ကရှင်တို့သားမျိုးပို့ပေးလိုက်ပါဆိုလို့လာပို့ပေးတာအလူလက်ဖက်နဲ့မျက်နှာလုတဲ့သူကိုအလုံးမရှိမခေါ်ဝဲနေနိုင်လို့လားဆဲကဆဲကပြန်နေနိုင်နေတေးကြလားဖလို့မရသူတို့ဘက်ကတော့တတိယပို့ခံလိုက်တာလေအလုံးမရှိတော့ဘူးဆိုရင်ပြန်သွားပါပေါ့ဒီဟုတ်ဒီကအလုံးမရှိဘူးဆိုလည်းပဲမင်းမရလက်ဖက်ချက်ပြရရှိတယ်ဆိုပို့တော့ကြိုက်သေးခါပြလာအပြန်ပြောလိုက်ရမယ်ရှူထားလိုက်တယ်ပေါ့အမတိခြေတိုင်ရပါတယ်တို့ဒီတိုင်းပြန်ပြောလိုက်မှာပေါ့ဟမ်ပါပါသာမခေါက်နေနော်ညကလုံးစမ်းနေပါနဲ့အခုလိုတတိတရလာပို့ခိုင်းလိုက်တော့ဒီตาရနေတယ်မှတ်လားမခေါ်ပဲမနေနိုင်ဘူးမလားတို့ပတ်တယ်မခေါ်ပဲမနေနိုင်တာလေကျွေးတခုလို့ဖြစ်နေတာ။ဘာပြန်လို့အောင်တော့။က
တန်ပြောစရာမလိုပါဘူးငါကြားနေရတယ်များတယ်ပြောတော့ဘောမငါဘာငါပေါ့လေနင်းနာငါပေါ့ငါနေ့အတင်းမပြောဘူးတော့ငါမပေါ့ဘူးဒါဘူးအိမ်ငါလာနေကြပဲလေသူ့ကိုလာပေါ့လေဘာဖြစ်လို့လဲနင်းနေမှလည်းမခေါလေငါရောက်သူ့ကိုသူပြောနေတာပပတစ္ဆာမဖုန်းနေနော်တစ္ဆာမဖုန်းနေနော်ရပ်ဖို့လေမျိုးရှမ်းမနေနဲ့လက်ရှမ်းမနေနဲ့ငါအတော့မထိနဲ့ငါ့ကိုပြန်ခေါ်ခြင်းလို့လက်ဖက်ထုတ်နဲ့လာဖားမဟုတ်ဘူးလားဟုတ်ပါဘူးငါလက်ဖက်ထုတ်စားခြင်းနဲ့အလင်းကိုတုတ်ခနိုင်တာလက်ဖက်တော့တိတ်ပါကြာဘူးလားကပ်ပြီးတော့ order ရမှာပြောမအောင်နဲ့အဲ့တော့တော့မလုပ်ဘူးမတော့ပေးနိုင်ဘူးချစ်ခင်ကလုပ်တယ်ပေါ့ဟုတ်လားမလုပ်ဘူးပေါ့မလုပ်ဘူးတငယ်ချင်းစင်ဖြတ်လိုက်ရမှာပြောတငယ်ချင်းစင်ပိတ်လိုက်ရမှာဘယ်မတော့ဘူးဆိုတော့လူပဲလူသွားပြီးတော့လုပ်နိုင်မှာဟမ်အင်္ဂါအင်္ဂါသူများရဲ့မလာနေငါကြီးကြနေတယ်အင်္ဂါဘယ်ဟယ်လိုအော်ကျော်မှုရတယ်ပြောချင်လို့ပါဘယ်လိုလဲအခုပြောနေတာတော့ဘယ်လိုလဲသိတယ်ဟဲ့ငါတို့မင်းဘယ်သူလဲပြောအေးมาทุกข์ของกว่าอะเฮียไม่ไปแล้วฟงซ่าดีบ่ได้มาบลูอย่าเปียวเอ้อล่ะรอมุจวงเล้จีไล่ปอกว่าบูราล่ะบ่ได้เอาที่เฉยขึ้นเนี่ยไอ้ฟงပါပါပြီလေအခုပဲနေဖုန်းထွက်ခေါက်ပုံဆက်သွားတယ်တင်းဟုတ်တင်းဟမ်မတိဘူးနဲ့ तू ကနေဖုန်းနဲ့ဘလို့လို့ရှာတယ်နေပါရတယ်ပြောပါဘာလို့ဘူးငါဘာမှမလုပ်ဘူးဘာလို့မလုပ်ရမလဲဟဲ့ဘလို့လုပ်လိုက်တာလဲများမပါနဲ့များကိုမပါနဲ့လေးဘေးနေနေပါရရှုပ်ပါလေငါမရှုပ်ဘူး။ငါဘာမှမရှုပ်ထားလား။နေကောထက်လိမ့်ကြည့်တယ်။နေအတန်းနာကျတော့ပြော။အနေနဲ့ဒီကျွန်တော်လိမ့်နေတယ်။ဘလို့ပဲဖြစ်ဖြစ်လေ။တမီးမှာအုတ်ခမန်းအန်ဒီရှိပါတယ်လေကော။ကျွန်တော်တောင်းတယ်မှာ။ကျွန်တော်စိတ်လောပါ့မယ်။အဲ။နေကမင်းရောင်ဖြစ်နေ။အဲကောင်နေဖို့လည်းမလိုရဘူး။ကျေးဇူးတို့ညတစ်ခုတည်တာမဟုတ်ဟုတ်တယ်ရလာမဆွဆွဲနဲ့မဆွဆွဲစေချင်ငါမေးတာဘူးဖြေငါတော့ဘုရားကမလုပ်နဲ့ပါတို့တပီးရမိခင်အုတ်ထင်းမှုအောင်မှာနေရဲ့မိန်းကလေးတရားမင်းလည်းလူငယ်တရားပဲဒီဖုန်းကိစ္စနဲ့ပတ်သက်ပြီးတော့ပြနားလည်းပေးသေးတယ်တငယ်ချင်းဆိုတော့တွဲမှရှိရဟုတ်တော့ဘာနေလုံးဝမကျင်းတော့ဘူးဟေးမကျင်းနဲ့ねငါ့ကိုစိတ်တလောက်အနိုင်ကျင့်စိတ်တလောက်ပြောင်းစိတ်တလောက်ဆွဆွဲဒီနေ့ပတ်တယ်ငါ့ကိုဝချင်းဟောပါလားအခုမှငိုမနေနဲ့နော်ဒီလိုတသက်သုံးနေစားမဲ့ကောင်လို့ပြောပြီးခွာလာတို့ရအချွေလေးတောက်လာငါအချွေတောက်ချင်လို့လာမဟုတ်နင့်ကိုမေးစရာရှိတယ်အမှန်တိုင်းဖြေနော်အေးပါရဖြေပါမယ်ဟုတ်ငါဘာဖြေရမှာလဲ
ထုတ်ခေါင်းဆွဲကောင်းတဲ့မူးတော်နေလို့ဂျွိုင်းပေးနေရလားဟဲ့တတို့ရဲ့ကြဲ့ညံ့မဲ့မဲ့ငါတို့ကနေကြောက်လို့မလုပ်ရဲပါဘူးရဆိုရင်အဲ့ကောင်မူးတော်လက်ခံရလားဟိုငါတို့ရဲ့မျိုးကအမှန်တိုင်းပြောရမယ်ဆိုရင်ဟိုထုတ်ခေါင်းရဲ့မူးတာပေါ်နားလည်ပေးမှုတွေစာနာနိုင်မှုတွေဟိုပြီးတော့နူးညံ့မှုတွေကိုမူးတာလည်းနည်းနည်းတော့ကျေနပ်တာပေါ့ဟာဘာလဲလိုက်တာရဲ့ဟိုမင်းကြီးဆိုတာကတော့ဟိုသူ့ကိုကျင်နာတဲ့လူတို့ဂယူးဆိုင်တဲ့လူတို့ဆိုရင်တာရတာပဲလေဒီတော့အမြင်မှာငါ့ရောမူးတော်အပေါ်မှာမကျင်တော်ဘူးလားဂယူးမဆိုင်ဘူးလားဟောသူတို့ကလည်းငါ့အလိုပြောတာမဟုတ်ဘူးလေနင်းနဲ့ထုတ်ကောင်းလိုက်ကြတော့စမ်းကျင်မဲ့တဲ့လူဖြစ်မယ်အဲ့ဒီကောင်ကပတ်သက်တဲ့ information တခုကောင်းပဲဟောငါမသိဘူးဟာငါ့ကိုပေးလို့ပြောနေတော့ငါစိတ်မရှိဘူးနော်အော်နေပါဦးပဲပေးပါမယ်ဟို तू ဝါသနာရဖွင့်လာတဲ့ဓပုံဆိုင်ဆိုလားသိစားပြီအာပေးပေးမယ်ဟုတ်တို့နေပါလုံးလို့လေလုံးနေတာဆိုတော့မင်းရဲ့ကြောင့်သိအောင်မလုပ်ထားရတာမင်းတို့ကလည်းပါပြီစမင်းရောတတိတော်ဆီရဘူးတော်နဲ့ဘူးဝင်နေဟဲ့အဲ့ဒီစကားဘူးတော်ရဲ့ပုံထင်းကပြောရမယ့်စကားမျိုးပေါ့ဟာဘူဒရာရဲ့အော်တိန်ပြတာပုံရအေးပါရဲ့ချိန်ကြရင်ငါဘူဒရာနဲ့တက်ထမှာရှင်းရှင်းပါလေဒီမင်းလေးရှင်းဖို့တော့သူဘူဒရာနဲ့မင်းနဲ့တငယ်ချင်းအစ်စ်မှာပဲရှိနေသေးတဲ့ချင်းလွတ်လပ်တဲ့ယောက်ျားလေးဘူဒရာစိတ်ထားမရှိဘူးပြက်ကောက်သေးပဲငါဘက်ကမူးတော်နဲ့ပတ်သက်တဲ့သဘောထားမျိုးကြိုးပြီးနေတော့ဒီဘက်ကစိတ်ကျမှုဆိုရင်မျိုးကခုလို့တည်ပြီးတာနောက်ဆုံးပဲပြဿနာရှိပါဒီငါ့အတွက်ပြဿနာဖြစ်နေတာမူးတော်စိတ်ဝင်စားနေတယ်အပြင်းနေတာလေဒီဘာလာလုပ်တာ။ဟာ။တို့ဘာကြိုးလဲ။မတို့ပါ။ဒီကအဲ့လေရတာ။ဘောရာကမရှိဘူးเนาะငါတခါလေတောက်တော့လိုက်မတောက်မင်းကလည်းမရစ်ပါနဲ့ကွာငါမတောက်ပေမဲ့အခုမင်းမင်းနားမှာထိုင်ပေးနေတယ်လေ
เอ้ยอะไรเบ้งาเบ้มาชี้เนี่ยลุยกงนัวงาโฟนี่จ้ะอ๋อดีจะค่อยมากงนัวรองาลงนี้เซียนี่อะไรชิมาหมมาตากูดีเราเลยยูมาป่ะโคจอเซียนท่องเขมียนะจรเนี่ยญีโกวินเว้ซาไม่เนี่ยฮะญีโกวินเว้หมดเลยดิมาเลยอกงลุกไปท่าน่ะอุ้ยติจม้าก็กัดมาฮะอ๋อพ่อบอกอุ้ยติสู้มาลูกเขมียนตะคู่ก็ผ่านละมั้ยเนาะဒီကိစ္စအဖေတိလို့အခမောင်းနေရလို့ခေါင်းနဲ့ဆင်းရမယ်အမလေးတော့ခေါင်းနဲ့တော့မဆင်းပြစီနဲ့အချောက်မှဇောက်ထိုးဆိုလူမြင်မကားဘူးအဲ့ဒါဆိုခမောင်းနှုတ်လို့မစီလေအမလေးလုံမမယ်လုံမမယ်ရှင်လဲတော့ဒါတွေကိုနေတိုင်းလှုပ်ဖို့မစဉ်းစားနဲ့နေတိုင်းတော့ကျွန်မဦးနဲ့ပြန်တိုင်ပါဟွန်းဒါတွေကဟိုအနှောက်မှမူတာကြောင့်ဖြစ်ရတာဒီကိစ္စမှာ तू ကတရားခံကန်ဆိုးတာကကျွန်တော်ပြန်စဉ်းစားကြည့်ဘဝကဘယ်လောက်ထိနာဖို့ကောင်းလဲไอ้กองเนี่ยอเมียง่าอภิโอ้ตีนเนี่ยไอ้กูไอ้กองอ่ะแหละง่าเม้งกะเลโอ้ลาดูเลยลอกอ่ะยังเอาย้ายเอาลุกหนีจ๋าหลูตัดมิดอมกว่าเมียเนี่ยกว่าบายชอบเปียวเนี่ยแหละสิทธิ์ดูเนี่ยเฉยมาไอ้ไอ้แย่ดิมาตอดอ่ะก้าวมันเนาะอ่ะปูซู้เลยนะซู้ป่ะสิซู้อ๋องตอดเนี่ยอ่ะสู้ลงอย่างตอดอ่ะกัวดาบี้งามาซิซินชีดิบาปาเรโนมดูแลตูเนี่ยไม่เชื่อนะแม่เนาะนี่แหละขอน่ะหมอบูนี่ไล่ดานี่ชื่อนี่ตอดล่ะฮะล่ะเอานานมาเลยงาตอดแต่แยกอ่ะก้องซาบาแยกไปเพียบๆเลยนี่บาลุตอดตาแหละเส้นเนี่ยโดตอดตานี่จองเส้นเนี่ยตานี่จองตอดตาเนี่ยตะแยกคันอะมะลีပြောล่ะเนี่ยม้าไล่ตาง่าบ่าลุโลโลหึเอลุนี่บ่าลุโลเลยซะสกางาตลอดคันแค่แต่เนาะนี่เอลุเมเมบี้ดุ๊ดตาเยตลอดมะหนีบีฮะหลูเรยะเมียนมาตรูอ่ะมุดราโหนายไล่ตาเด้ตะเกรงายเว้แค่เนี่ยบลูอ่ะไม่ติฮะเอกูก็ไม่ย่าละอ๋อเอองานี่ก็ฉิดเด้นี่ก็งาละถ่ําเด้นี่งาอะคู่เฉชินละถ่ําอู้ยูเนี่ยงาเอาสกาเลยด่าเปียงนี่มึงอยู่เว้ยเนี่ยพี่เรากอชินะเต็ดซะงาโหเดบะไม่ใช่อ่ะเนี่ยชอบสุซ้วยมะดิเนาะเนี่ยหาอะลูกบงซาเมียวเนี่ยมาด้วยจิมาไอ้ชะตาฝ่ายงาชิบลาเนี่ยแล้วค่ะฮะฮะนี่ก็อันนี้นะล่ะพอก้าวจังตารอดูงาเฮ้ยนี่เนี่ยฮะนี่ก็โดนเนี่ยไอ้ห่าพอก้าวจังงาแหละไอ้กองในเคสอ่ะกูชิมนี่ไอ้เราใจကျွန်တော်နဲ့မူတော်နဲ့ခုချက်ချင်းလက်တက်ပြီပါတို့မိမိဘာရင်နဲ့ငါနဲ့ရမိရင်းဆွေးရင်းနဲ့ဖြစ်ခဲ့ကြတော့မင်းတို့တူတူသားလို့ဆောက်ရှောက်တယ်အခုမင်းရဲ့လှုပ်ရက်ကစော်ကားတဲ့အဆင့်ကိုရောက်သွားပြီတားမိမိရောက်ခဲ့ရှိရည်ကိုအင်းယူနဲ့တက်လာမင်းကငါ့သမီးကိုတောင်းတယ်ဟဲ့လားအေးကျမမင်းတို့နှစ်ယောက်ကိစ္စကိုမိမိဘာရင်နဲ့ပြောခဲ့ရမှန်တယ်အခုဒါပဲအကိစ္စမရှိတော့မပြားနဲ့အခုချက်ချင်းမင်းမင်းကြီးကိုပုံဆက်ပြီးဒီကိစ္စကိုငါဖြတ်မယ်မင်းအခုချင်းအိမ်ထဲထွက်သွားနော်နောက်လည်းတော့တလုံးငါပတ်တယ်ဒီမဆက်ကိုပိတ်ထားလိုက်သွားလေဟဲ့ခေါ်လာကြโอเคတော့ကြီးတော့ကြီးတော့ကြီးမူလာငိုနေလို့လည်းမပြေဘူးလေငါတို့ဘာလို့ပြေးရမှာပြောခေါင်းခါမနေနဲ့နင်တို့ကိစ္စကြီးသွားမယ်နော်ဟုတ်တယ်မမေကတခါမှအဲ့လိုဝင်ပြောဘူးတာမဟုတ်ဘူးဒီကားတော့မမေတော်တော်စိတ်ဆိုးသွားတယ်နဲ့တူတယ်။အေးပေါ်ဟဲ့ဟိုကိုမွေးထားတဲ့သားသမီးကိုကို့ရှိမှာအနိုင်ကျင့်ပါများတော့လေ။ဘယ်မိဘတီးခတ်နိုင်မှာလဲ။ဟဲ့ဒါပေမဲ့ခုကိစ္စဒီတိုင်းလွန်လာရင်ရှုပ်သွားနိုင်တယ်နော်။ငါဟောဘာလုပ်နိုင်မှာမလို့လဲ။တို့ရဲ့နာမည်ကိစ္စပြီးသွားရင်တူပါရဲ့။နင်ကတို့တကယ်ပြတ်နိုင်လို့လား။နင်မမေးသေးဘူးလား။အေးပါဟဲ့တိပါတယ်ဒါမဲ့လေခုကိစ္စကိုဘယ်လိုလုပ်ပေးရမလဲဆိုတော့သိအောင်မိတာပါဘလို့မှမလုပ်ပေးနဲ့ဘာမှဖြစ်လာတော့မှာမဟုတ်မမေကလေ
သူတို့နာမည်အောင်ကြားချင်တော့တာမဟုတ်ဘူးနေ့ကိုဒီထဲဝင်ဝင်ပေးတာငါ့ကိုတနာပြီးဝင်ဝင်ပေးလိုက်တဲ့အနေမှာငါနဲ့သူတို့ကိစ္စနဲ့နင်တို့ကူညီရသိလို့ရှိရင်လေအရေးတောင်နေရမှာမဟုတ်ဘူးအမလေးဟာငါထင်တာတက်တော့ပူချင်းနေပါလားသူတို့တမိကိစ္စကိုဖျက်ပြစ်လိုက်ပြီဟုတ်လားကိုငယ်ဟုတ်တယ်စိတ်မကောင်းစရာပဲမူဒရာဆိုတဲ့မိန်းကလေးကိုဝါရတားလည်းစိတ်ဝင်စားနေတော့အခုကိစ္စမှာတားရဲ့ပြောကလို့သူတို့ကထင်တော့မှာပဲဟိုဘာလို့ပြရမလဲဟွန်းသွေးပူနေတဲ့အချိန်ဆိုတော့ဘာမှလုပ်ပြီးလို့ရမှာမဟုတ်အချင်းကြီးကိုစောင့်ကြည့်ရမှာပဲ။တာနဲ့ကိုငယ်အစင်မပြေနိုင်နေတဲ့အချိန်မှာပြဿနာထက်ကြီးလာနိုင်တဲ့ကိစ္စမျိုးတွေဖြစ်ရတာတော်တော်ဆိုးတာပဲ။တိတ်ဆိတ်လို့နဲ့ကံကြမ္မာသွေးပြက်လောက်အောင်ကိုအံ့ဩဖို့ကောင်းပါတယ်။မူဒရာနဲ့ပတ်သက်ပြီးတော်စိတ်ရှောက်ခိုင်းမှုဆိုရလေဒီကိစ္စမျိုးမှာတာအတွက်ပထမဦးဆုံးဖြစ်တဲ့တန်ရောစင်ဆိုတော့ဘာမှလုပ်ပြရမှန်းကိုမသိတော့ပါဘူးကဲမောက်ထွက်ကောင်ပြောပါအောင်ဘာကိစ္စများလဲကျွန်တော်အခုပြောမယ့်စကားတွေကိုအတီနားနဲ့မနာပေါ်နဲ့နားပေးပါကျွန်တော်ဘက်ကပုံပွေလေးလေးပဲပြောပြရစီကျွန်တော်မူဒရာကိုစိတ်ဝင်စားနေမိပါတယ်ဟိုအဲ့ဒီကိစ္စကျွန်တော်ဘဝအတွက်အလင်းနဲ့ဆုံးကိစ္စတစ်ခုပါအဲ့ဒါကြောင့်မူဒရာရဲ့အုတ်ထင်းသူဖြစ်တဲ့အန်တီရှင်ကကျွန်တော်ခွင့်တောင်းတော့ပါအေးကွယ်အခုချိန်မှာတော့တမီးရစိတ်တိတ်တိတ်ခိုင်နေရှာတယ်အန်တီလည်းမကြည့်ရဘူးအန်တီနေနေရတော့တမီးစိတ်ချမ်းသာတာကိုပဲလိုချင်တယ်။ကျွန်တော်နားလဲပါတယ်အန်တီ။ကျွန်တော်ဘက်ကလည်းမူရာစိတ်ချမ်းသာမှုပဲကျွန်တော်လိုလားတာပါ။အေးကွယ်တမီးရဲ့တငယ်ချင်းနေစီရနေမင်းအကြောင်းကိုအန်တီကြားပြပါမယ်။တမီးအနေနဲ့မင်းရဲ့နားလဲမှုတွေတန်ရောစင်တွေကိုလက်ခံပေးနိုင်နေဆိုရင်အန်တီအနေနဲ့ညှင်းစရာမရှိပါဘူး။အရေးကြီးတာကတမီးလေးကိုတသက်လုံးစိတ်ချမ်းသာအောင်ထားနိုင်တဲ့သူဖြစ်ဖို့ပဲ။အဲ့တော့တော့ဆက်ချပါအန်တီကျွန်တော်မူဒရာအတွက်အိမ်တော်ဘက်ကောင်တယောက်ဖြစ်စေရပါမယ်မူဒရာကိုတသက်လုံးစိတ်ချမ်းသာအောင်ထားပါမယ်ဆိုတဲ့ကတိကိုလည်းကျွန်တော်အသက်နဲ့ရင်ပြီးတော့ပေးနိုင်ပါတယ်အန်တီမင်းစူးစမ်းကြည့်ပါဦးဟုတ်ကဲ့ပါ
ချောက်ခွေပေါ့အဲ့ဒီကျေးဇူးများလိုက်တယ်ဟဲ့တို့မင်းငါ့အိမ်ထဲမှာလောက်တာလဲအရင်နဲ့ကျွန်တော်နဲ့အခုလိုနေရမယ်လို့ဟုတ်ပါဘူးအခုလိုချစ်ကုန်တော့ဒီကောက်ချာမင်းအမေကအရှင်းမထားဘူးမင်းစိတ်ထင်နေရှော့လို့တော်ပါတော့အားနဲ့မှုသွားတယ်ကိစ္စခုကအားနဲ့ဆိုအားလို့နေရကိုအန်တီကသဘောတူလိုက်ဟဲ့ငါသဘောမတူဘူးကွာဘူးလို့ငါမှုသွားပဲတည်ရမယ်ရှင်းလားเอ้ยกาเตมาเมจูซาจิละเฮ้ยทําไมกาเบดรอมมาไม่เตมูเมอตัดปิดมาโจมีมาซะกูไปทาไลซะเมียงอ่ะไอ้เนี่ยวันนี้ลงเปล่าได้มั้ยล่ะอะกูโดดตัวตัวทํามาตัวมาทําไมเอกาอูน่ะดีใจมาท้าแกไหนอย่าเมียงเนี่ยงานเนี่ยปอกจ๋ากูชิมมาตะโดมาละไหนนะThank you.
ေတတိယလာပြီနော်ညီမလေးတတိယပြီနော်အမေမရှိရသမီးအမေညီမလေးသမီးဘာဖြစ်သွားလဲအော်သမီးကောင်းနေနေလေးထီသွားတယ်သမီးဒီမမြပါဘူးညီမလေးဒီဘက်ကိုခဏလောက်ထည့်ပါဦးသမီးဒေါက်တာခေါ်နေတယ်ကြည့်လိုက်ပါကဲညီမလေးနာမည်ကိုပြောပြပါအောင်ဟုတ်ရာဟုတ်ရာဟုတ်ပြီညီမလေးကခေါင်းကိုထိခိုက်ပြီးရတဲ့အတိုင်းဆေးရုံမှာရောက်နေရတယ်ညီမလေးဖြစ်ပြခဲ့တာတွေရောတခြားမမြင်ရလားညီမလေးကစိုးရိမ်ရတဲ့အချိန်တွေကနေလွတ်မြောက်သွားပါပြီကျေးဇူးတင်ပါတယ်ဒေါက်တာဆရာမဒီကညီမလေးကိုစောင့်ကြည့်ပေးလိုက်အောင်နော်လို့ရလို့ရှိရင်တော့တောက်လာကောမူရာမူရာတော့ဒါရလာမူရာခုလိုဖြစ်ရတာကျွန်တော်ကြောင့်လို့လည်းပြောလို့ရပါတယ်ဗျာကျွန်တော်တကယ်ကိုစိတ်မကောင်းပါဘူးဒါရေဖြစ်ပြီးတာတွေကိုမပြောပါနဲ့တော့သမီးလေးခုလိုပုံမှန်ခြေနေမျိုးပြန်ရောက်လာတာကိုပဲမမီးတို့အားလုံးဝမ်းသာပါပါမူရာလည်းတတိယလာပြီဆိုတော့မြို့ကိုပြောစရာရှိတယ်ပြောလိုက်ကြတော့လေမူရာမအားလို့နန်းနာစီရတည်ထားတယ်တို့ရဲ့ဆန္ဒတွေကိုပြောပြမယ်နော်ဒီမှာငါသမီးလေးစိတ်အနှောက်အယှက်ဖြစ်မဲ့စကားမျိုးမပြောပါနဲ့ဝေနန်းလေးသမီးကိုခုပြောမဲ့စကားမူရာတွန်းစိတ်ညှက်မဲ့စကားမျိုးမဟုတ်ပါဘူးသူ့တွန်းစိတ်သက်သာရမဲ့စကားမျိုးပါပြောပါနားထောင်နေတယ်တို့ကပြောခိုင်းတာနေမူရာတတိယလို့တက်တာလာပြီဆိုရင်သူ့ဘက်ကမူရာစိတ်ချမ်းသာမှုတွေပဲဦးစားပေးတော့မေးတယ်။ဟိုမူရာကိုအနားယူတာတွေပူကြတာတွေလုံးဝမလုပ်တော့ဘူးလေ။လေစိတ်ချမ်းသာဖို့ဦးစားပေးရတဲ့မှာကုထုခံရဲ့ကိစ္စလည်းပါတယ်တဲ့။အဲ့စကားလေးသူတကယ်ပဲပြောရလား။တကယ်ပါမူရာရဲ့ဟိုမူရာကလူမျိုးဖြစ်နေတာ ਉਹ လေသူတို့ကတော်တော်လေးစိတ်ထိခိုက်နေရှာတာပါဟိုယူကျုံမြလည်းဖြစ်နေရှာတယ်အဲ့ဒါကြောင့်သူရဲ့စိတ်တွေကိုပြုတ်ပြင်းပြီးဒီလိုစကားမျိုးတွေပြောဖို့မှားထားတာပါယုံကြည်ပေးပါမူရာရဲ့အမေသမီးရဲ့တတူရဲ့ကိုထုတ်ကောင်းရဲ့တောင်ရောက်တဲ့စကားပြောချင်တယ်မမေပြောမှာပေါ့သမီးသမီးကစစ်ချလို့စေယုံကဆင်းရပြီဆိုရင်သမီးဖြစ်ချင်တာရအားလုံးမေမေလှုပ်ပေးမယ်အခုတော့ခဏနားလိုက်ပါဦးတက်တာအောင်နေဘာမှမစဉ်းစားနဲ့နော်ဟုတ်မေအခုတော့လာကြည့်ပေးတာမဝအောင်လည်းကျေးဇူးအများကြီးတင်ပါတယ်ရပါရဲ့ရှင်လူရင်းနေပဲလာမှာပေါ့ကိုဘက်ကတော့မူရာနဲ့ပတ်သက်တဲ့အစီအစဉ်လေးစီစဉ်တကြရှိနေပါတယ်ကိုကမူရာကိုတန်ရောစဉ်ဖြစ်ခဲ့ရဲဆိုတာမျက်စိကြိုက်နားကြိုက်ပုတ်ပုတ်တန်တန်မျိုးမဟုတ်ပါဘူးကိုဘဝအတွက်တစ်ခုသေးသောတန်ရောစဉ်ဖြစ်ခဲ့ရတဲ့အမေရတယ်ကိုနားမှာရှိမနေနိုင်ပါဘူးအဲ့ဒါကြောင့်ကိုဘွားကိုထူထောင်ဖို့ဆိုတာမူရာလိုအပ်ပါတယ်မူရာအတွက်လိုအပ်မယ်ထင်တယ်စာနာနားလည်မှုတွေစိတ်ချမ်းသာမှုတွေချစ်ချင်းတရားတွေတစ်သက်လုံးစွာကျွန်တော်ပေးဆက်နိုင်ပါတယ်မူရာဘက်ကလည်းကျွန်တော်နဲ့ထပ်တူညီတဲ့မေတ္တာမျိုးတွေရှိနေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်မူရာဒီအချိန်မှာမူဒရာရွေးချယ်လိုက်တဲ့သူကဘသူဖြစ်မယ်ဆိုတာ
ဘသူမှမသိပါဘူးကာယကံရှင်ဖြစ်တဲ့မူရွာပဲသိမှာပါတကယ်လို့မူရွာရွေးချယ်လိုက်တဲ့သူကကျွန်တော်ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့နှစ်ယောက်တပွားလုံးစားအတွက်မူရွာအတွက်မရှိမဖြစ်ဆိုတာကျွန်တော်ဖြစ်နေတယ်လို့မျိုးကျွန်တော်အတွက်မရှိမဖြစ်ဆိုတာတသက်စာအတွက်မူရွာပဲဖြစ်နေရမှာပါကိုတူကောင်ပြောစရာကြံသေးလားဆက်ပြောမယ်ဆိုရင်တော့အများကြီးပေါ့ဗျာဒါမဲ့မူရွာသဘောပါတူမင်းပြောတော့ပြောခဲ့တဲ့စကားတွေဟာမင်းရင်ထဲကလာတဲ့စကားတွေဆိုတာဟုတ်ရလားမူရွာရှိမှာရှင်နေရာတွေမပါတော့ငါပဲပြောထွက်ပါဘင်းကောင်ကြည့်ပြနေတာဘာကလေးခုနကပြောခဲ့တဲ့စကားတွေဘုရားတသတ်ဒေချာပါလေဆိုရကတိယောက်ျားတယောက်ရဲ့ကတိယောပေးလိုက်ပရာဆင်နာနာမည်ရောပြောစရာမပဲရှိပြောလေเนทุกข์ของยื้อเฉ็ดฉินเลยสวยเลยတယ်ကွာနာဟုတ်ခုနလိုစကားမျိုးပြောစေချင်တာဘာဖြစ်လို့လဲနေဟောနာဟုတ်လိုစကားမျိုးမပြောနိုင်ဘူးလားဟာပြောလဲနေရုံမှမဟုတ်တာငါအချစ်ကတောက်လျှောက်ကြမ်းနေတာလေချမ်းနေဖြစ်စေနုသည်ဖြစ်စေချစ်တာချစ်တာပဲပေါ့ဟာချစ်တာပူလို့လာပေါ့အဲဟာကြောင့်လည်းနေကိုလွတ်လပ်ခွင့်ပေးလိုက်တာပေါ့ဟာနေဟာငါ့ကိုထုတ်ခေါင်းနဲ့ယူစေချင်တာပေါ့ဟုတ်လားရွေးချင်ပေါ့ဒါဆိုငါပေါ့အနိုင်ချင်းမင်းမဆင်မကူနဲ့နော်ဖြစ်ဘူးနေရောဟာဖောက်တော့ရောနေရောအော်နေဘေးမှာငါပဲရှိတော့တယ်ဆိုတော့ငါသဘောပေါက်ပါတယ်နင်းအတွက်ကလည်းငါပါငါအတွက်ကလည်းနင်းပါအဲ့တော့ငါတို့နှစ်ယောက်ကြာမှာဘာနောက်ဆက်မှမရှိတော့ဘူးဆိုတော့ငါနဲ့မယူသေးဘူးပါဘာ
ဟုတ်တယ်လေယူပြီးသားလို့ရှင်နှုတ်ကအနိုင်ကျင့်လို့မမြတော့တိုင်နေတူနေမှာပဲနေကြိတ်တော့တတလုံးနိုင်ကျင့်မငါအလိုမဟုတ်ဘူးငါနင်းကိုအနိုင်ကျင့်လိုက်လို့ရှင်နေငုံငိုပြီးတော့ပြန်သွားတာကိုကြိုက်တာငါလည်းရွက်ပြောနေတာနေချမ်းသာကြီးတိတ်များသွားပြီဒီတခါငါအလှည့်ငါအချစ်ဘလောက်ကြမ်းလဲပြမယ်တဲ့ဒီပါကြာโอเคฮะเบ็ดด้วยจ๊ะๆฮะเบ็ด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 เอาละก็ชมไปเลยเออมาดิมาดิมาดิอ่ะก็เปลี่ยนเอาแม้ว่าบ่เออแม่มาบ่สุดเลยมาดิมาดิฮะอัศจริงเนาะปอกเทมันหนาวนาเนตู้เองเขาปอกแกอ่ะพี่เนี่ยเลยจริงๆเนาะเอาล่ะนี่มาจ้างเต๋อเนาะนาพี่มาสุดมันลาสุดเลยอ้า